ဒီနေ့1383ခုနှစ်ကဆုံးလာပြီကျော်ရှိရဲ့2021ခုနှစ်မေလဇန်နဝါရီလဇွန်လပေါ့ဒီဇွန်လ2ရက်နေ့ဗုဒ္ဓနေ့ပေါ့6လပိုင်း2ရက်နေ့ပေါ့2021ခုနှစ်ရဲ့6လပိုင်း2ရက်နေ့ဗုဒ္ဓနေ့အဲ့လိုဆိုတော့ဘုန်းကြီးတို့အဓိတပုဂ္ဂလောကာသဇာနဲ့ပါဠိပုဂ္ဂလောကာသကိုဘုန်းကြီးတို့သင်ကြားပို့ချပေးခဲ့ကြတယ်ပေါ့သင်ကြားပို့ချပေးခဲ့ကြတယ်ဆိုတော့ဘုန်းကြီးတို့ကမင်းတို့ကတော့ဘုန်းကြီးတို့စက္ကုံတရေမူလည်းသင်ပေးခဲ့တယ်ပေါ့စက္ကုံတရေမူကိုဘုန်းကြီးတို့စက္ကုံတရေမူခုနေမူတွေကိုသင်ပေးခဲ့ပြီနောက်ကျတော့ဘုရားတို့မနေ့တော့ပြောခဲ့တာတော့ဘုရားတို့သမဏ80ကအတိတ်ပုဂ္ဂလောကတာစီရဲ့ဇီဝတမှုမဆယူပညာမှုတန်အောင်သောတရားတွေကလည်းပဲအတိတ်ပုဂ္ဂလောကတာနည်းတူမိစ္ဆုပန္နတိတာပုဂ္ဂလောကတာကိုလည်းပဲဤဇာတ်နဲ့ပဲကြည့်ရမယ်လို့ဘုရားတို့ပြောခဲ့တယ်ပေါ့အဲ့တော့ပြောခဲ့တယ်အဲ့တော့ဒီတရားကိုမပြောခင်မှာဘုန်းကြီးတို့ခုနတရားလေးကိုပဲနည်းနည်းလေးဘုန်းကြီးတို့ပြန်ပြီးတော့နည်းနည်းလေးပြောလိုက်ကြအောင်ပြီးတော့နည်းနည်းလေးပြန်ပြီးတော့အနှစ်ချုပ်ကိုပြန်ပြီးတော့ပြောလိုက်ကြအောင်ဘယ်လိုအနှစ်ချုပ်လဲဆိုလို့ရှိရင်ဘုန်းကြီးတို့ကခါနေနေမူခါနေနေမူခါဆိုလို့ရှိရင်ဘုန်းကြီးတို့တရားတာခါနေလေးရဥပ္ပစ္စတိလို့ဆိုတဲ့အတွက်ကြောင့်ကာဏဖြစ်ဆွဲဆိုလို့ရှိရင်ကာမဥပ္ပယဒါကြောင့်အနုတော့အနုတော့အလုံးပဲအာမန္တ යි ဖြစ်မယ်ပေါ့အဲတော့ဒီပေါ့အတ္တဇေဝတိယဥပ္ပစိတ်ထားလို့ဆိုအာမန္တပြီးတော့မှဆိုယသောပဏယထာဇေဝတိယဥပ္ပစိတ်ထားဆိုရင်ကာမကဥပ္ပယတတ္တဂာနိတိယဥပ္ပစ္စရိလာဆိုလို့ရှိရင်ကာမစဘယ်လိုကူတွေ့နေတဲ့ကာမစကိုတပည့်ရထုံးမယ်ပေါ့ဒါကာမဝဇ္ဇရာသွန်ဒါနာအကဏကနာကာမဝဇ္ဇရာဥပပိသဒါနာဆိုတော့ကာမဝဇ္ဇရာပြီးတော့မှကကာမဝဇ္ဇရာသွန်ဒါနာရကကာမစုတိတစ်ချက်ကောင်းအကဏကကြတော့ကာမဝဇ္ဇရာ5ခုကောင်းပေါ့အဲနှစ်ဖက်ကတော့ဒီကာမဥကိုအကဏကနာဥပပိသဒါနာလို့ထုံးပေါ့အဲဒါကာမပဋိသန္ဓေတစ်ချက်ကိုပဲကောင်းမှာပေါ့အဲ့တော့ပိစနိကဘာကြံတာလဲဆိုလို့ရှိရင်အဲ့မဲ့1 2 3 4 5တို့အကုန်လုံးကြံတဲ့အတွက်ကြောင့်ရူပဝဆရဏအရူပဝဆရဏဒီတန်တတထုတ်ပြီးတော့အဲ့ဒါယူပ16ပုံအယူပ4ပုံအပြည့်ကောင်းမယ်ပေါ့အဲ့လိုမှတ်သားခဲ့ပေါ့အဲ့လိုဒီတကယ်လို့အိဋ္ဌိမူမှာဆိုလို့ရှိရင်လည်းပဲဒီတိုင်းပဲပေါ့ယတအိဋ္ဌိတွေကဥပ္ပစ္စတိဆိုရင်ဒီကာမဥပဲရတယ်တတဥရိသနေတွေကဥပ္ပစိဋ္ဌာဒီလားဆိုအာမန္တာဟောဥပ္ပစိဋ္ဌာဘက်ကနေလို့မလို့အာမန္တာထုတ်မယ်ပေါ့အဲ့တော့ယတဝပါဏယတဣတိမိတိယဥပ္ပစိဋ္ဌာတတတထဥရိသနေတွေကဥပ္ပစတိလားဆိုလို့ရှိရင်ဘုန်းကြီးတို့အဲ့ဒီမှာဆိုလို့ရှိရင်ကာမောဒရာသောဒါနာနာဣတိနာဥပပိသဒါနာလို့ထုတ်မယ်ပိစနိကတော့ခုနလိုပဲအဲ့တော့ယူဘဝဒရာနာအယူဘဝဒရာနာထုတ်လိမ့်မယ်ပေါ့အဲ့လိုလေးမှတ်သားခဲ့ပေါ့အဲ့ဒီမှတ်သားခဲ့ပေါင်းတင်တာကိုပေါင်းမယ်ခွဲတင်တာကိုခွဲမယ်လို့ဒါဘုန်းကြီးတို့အဲ့လိုမှတ်သားခဲ့ပေါ့ခိုင်တာလို့ရှိရင်တော့ခုနပြောခဲ့တယ်လို့အဲ့တော့ဇီဝတမူမဆယူပညာမူတန်အောင်သောတရားတွေကိုဘုန်းကြီးတို့အဲ့ဒီကောက်စားတွေကိုပန်းပိစုပန္နာအဓိတပုဂ္ဂလောကာသအနေနဲ့ဘုန်းကြီးတို့ခုနေ့ဟောရတော့မှာဖြစ်တယ်မနေ့တော့ပြောခဲ့သလိုပဲဒီအတိတ်ပုဂ္ဂလောကာသဟာတယ်ဘုန်းကြီးတို့သိရှိထားမှနားမှာတော့ပါတိပုဂ္ဂလောကာသဟာဒီပုဂ္ဂလောကာသနဲ့ပြီးတယ်လို့ခွင့်ပြုပြောခဲ့တယ်အဲ့တော့ဒီအတိတ်ပုဂ္ဂလောကာသဆိုလို့ရှိရင်ဆိုတော့ဘုန်းကြီးတို့မနေ့ကပြောခဲ့တယ်လို့ပဲဥပါဒဝါဒဖြစ်ဖြစ်និရောဓဝါဒဖြစ်ဖြစ်ဥပါဒនិရောဓဝါဒပဲဖြစ်ဖြစ်နေရာတိုင်းမှာရခိုင်လုံးပြည့်ချွတ်ချက်မရှိအားလုံးဒီ
တူတယ်ဆိုလိုတဲ့တဲ့တွေကဥပ္ပစိတ်ထားမူဝါလည်းဥပ္ပစိတ်ထားမူလျာလည်းဥပ္ပစိတ်ထားဆိုရင်ဒီလိုပဲဒီရနေရတယ်မယ်နောက်နိရောဓစိတ်ထားဆိုလို့ရှိရင်ဒီလိုပဲနိရောဓစိတ်ထားဥပ္ပစိတ်ထားနိရောဓစိတ်ထားဆိုလို့ရှိရင်ဒီလိုပဲပေါ့အဲဒါကြောင့်မလို့ဥပ္ပစိတ်ထားပဲဖြစ်ဖြစ်နိရောဓစိတ်ထားပဲဖြစ်ဖြစ်ဥပ္ပစိတ်ထားနိရောဓစိတ်ထားဆိုတဲ့အဲဒီဥပ္ပဒနိရောဓပဲဖြစ်ဖြစ်အတိတ်ပုဂ္ဂလောကတရိုးဆိုရင်အားလုံးချင်းမရှိတူတယ်လို့မှတ်သားမယ်ဒါလည်းဒီမဲ့ကိုသင်တဲ့အခါအခြေခံသဘောတရားတွေကိုဒါတွေသိဖို့ထဲမှာပါတယ်လို့အဲ့လိုမှတ်သားရမယ်။ခိုင်းဒါဆိုလို့ရှိရင်တော့ခွန်ကြီးတို့မနေ့တုန်းကဒီဥစ္စာကိုခွန်ကြီးတို့အတိတ်ပုဂ္ဂလောကတရိုးကိုခောက်ခဲ့ကြတယ်။အတိတ်ပုဂ္ဂလောကတရိုးကိုခောက်ခဲ့ကြပြီဖြစ်တဲ့အတွက်ကြောင့်ခွန်ကြီးတို့ကဝါဒတို့ကိုပြောတော့မှာဖြစ်တယ်။အောက်မှာလည်းပဲခွန်ကြီးတို့ဒီမူလီတို့ကိုသုဒ္ဓဝါဒအတိတ်ပုဂ္ဂလောကတဇေယျပြဆိုရမည်ပိစုပန္နာတိတပုဂ္ဂလောကတဇီဝိတမှုမှာစ၍ဤမူလီတို့ကိုသုဒ္ဓဝါဒအတိတ်ပုဂ္ဂလောကတဝိထုဇေယျဖြစ်ဆိုရမည်ဇေယျဝိကြည့်ထားပါဝိထုကိုကြည့်ထားပါပေါ့အဲ့ဒါဇီဝိတဖြစ်စေအရာပြောမယ်ဆိုရင်ပဋိသန္ဓေမှာဆိုသုတိတံအတဉ္ဇတဥပပိစ္ဆန္ဒအပါဝင်ဥပပိစ္ဆန္ဒအားလုံးဖြစ်စေရနေပေါ့ဒါဇီဝိတ္တတွေဖြစ်စေလားဆိုရင်ပဋိသန္ဓေကစပြီးတော့သုတိတံတော့ဥပတေအတဉ္ဇတဥပကေဆိုတော့ဥပမန္တမြတွေအကုန်လုံးရနေပြီပေါ့အဲ့တော့တတ္တတထသောမနတိတရိယဥပ္ပေစိတ်ထလားဆိုတော့နံပါတ်1ပဋိသန္ဓေကာလရဲ့ဥပကေနံပါတ်2ကဥပတေပေါ့အဲ့ဒီကဥပ2မျိုးမလိုက်နိုင်တဲ့အပြင်အတဉ္ဇတဥပကလည်းမလိုက်နိုင်ဘူးဒါကြောင့်မလို့အဲ့ဒီကဥစ္စာပေါင်းပြီးတော့သုဒ္ဓဝါဒနာဥပပတ္တိစိတ်တတဥပဒိခန္တိတဉ္ဇတတဇန္ဒနာထို့ပါအဲ့တော့ဥပကိုပဲခေါ်မယ်ခဏတည်းခေါ်မရနိုင်ဘူးလို့အဲ့တော့ပဋိသန္ဓေပြီးရှိဆိုတော့တကိုသောတယ်အဲ့ဒီကဥပတိကိုသုဒ္ဓဝါဒနာဥပပတ္တိစိတ်တဥပဒိခန္တိလို့ဆိုတယ်လို့မှတ်ရမယ်အဲကြတော့အတဉ္ဇတတဥပပိစ္ဆန္ဒနာအဲ့တော့တစ်ဖက်ကတော့ခွေးတို့ဒီနံပါတ်3ကဣတိရိတသုဒ္ဓနာကိုအောက်ကိုထုတ်မယ်ဣတိရိတသုဒ္ဓကာရမြေသောကာဇာနာဥပဒကနေဆိုပြီးတော့ထုတ်ရမယ်အဲ့တော့ဒီကိုကြည့်ဦးမယ်ခွေးတို့အဲ့နဲ့ဣတိရိတသုဒ္ဓကာရမြေသောကာရဥပပိစ္ဆန္ဒနာအရာကခွေးတို့ကာလာလေးချက်လိုက်ပါဦးနောက်တစ်ခေါက်ပြန်ပြောမယ်အဲ့ဒီတရားဝိထိကိုကြည့်ထားကြရမယ်တရားဝိထိကိုကြည့်ထားကြမယ်ဆိုတော့ခွေးတို့ယတဇီဝိတ္တနိရိယဥပ္ပေဥပမန္တမြရနေပြီတတတထသောမနတိနိရိယဥပ္ပေစိတ်ထားတိလားဆိုရင်နံပါတ်3နဲ့ကဥပပိစ္ဆန္ဒတိဒီလိုက်နေပါလေအဲ့ဒါကနှစ်ဖက်ရအဲ့တော့ပဋိသန္ဓေကစပြီးတော့ရှေဥသောသောမနတတာကိုပထမဇောတိုင်အောင်သောတရားတွေကတစ်ဖက်ရတာကိုသုဒ္ဓဝါဒဥပပိစ္ဆာသုဒ္ဓဝါဒနာဥပပတ္တိစိတ်တဥပဒိခဏိအတဉ္ဇတဥပကလေးပါထည့်ထုတ်ပေါ့အဲ့လေးကိုကောက်တဲ့ခါကျလို့ရှိရင်ရိုးရိုးလေးပဲသုဒ္ဓဝါဒဘုံနဲ့ပဋိသန္ဓေမှာဆက်ရွှေရှေဥသောသောမနတကိုပထမဇောတိုင်အောင်ဖြစ်တတ်သောစိတ်တို့၏ဥပဒိခဏသမင်ကူဆိုသောအနာဂါမိပလဒပုဂ္ဂိုလ်တို့ဟာသုဒ္ဓဝါဒ5ဘုံစွာသောပေါ့အတဉ္ဇတဥပပိစ္ဆန္ဒပြီးတော့သူတေပုရိသေပုဂ္ဂိုလ်ဟာအတဉ္ဇတဘုံရ၏အဲ့တော့နှစ်ဖက်ကဣတိရိတံသတောကာရပိသောကာရဥပပိစ္ဆန္ဒနာငါအဲ့ဒီဣတိရိတံကဘယ်ဘာကိုထုတ်တာလဲဘာလို့ကောက်တာလဲဆိုရင်ဘုန်းကြီးဒီပဋိသန္ဓေအဲ့သုဒ္ဓဝါဒဝိထိမဆိုင်ဘူးအဲ့ကောင်ဘုန်းကြီးကာလာလေးချက်ထားတာပဋိဆိုတာတွေ့တယ်မဟုတ်လားပဋိဆိုတာတွေ့ပါလေဗျအဲ့ဒီကောက်စားလေးကဘုန်းကြီးတို့အဲ့ဒီကောက်စားလေးကဘုန်းကြီးတို့အဲ့ဒါကောက်မှာအဲ့ဒီကဣတိရိတံဣတိရိတသတောကာရပိသောကာရဥပပိစ္ဆန္ဒနာဆိုတော့ဘုဒ္ဓကြမှာခွင့်တော့ခုပထမဇောခုနကခုသောမနတာကိုဒုတိယဇောမှာစ၍သုတိတံအောင်လေကျွန်းသောသတောကာရပြောဖြစ်မယ်ဆိုရင်ပဋိသန္ဓေနာပထမဘဝမှာသုတိတံအောင်လေအဲ့ဒီကတရားတွေကိုကောင်းမယ်ပေါ့အဲ့လိုရှိတယ်အဲ့တော့တပည့်ကိုတော့ခုနပြောသလိုပဲဣတိရိတသတောကာရပိသောကာရဥပပိစ္ဆန္ဒနာဘုဒ္ဓစိတ်တဥပဒိခဏိ
ဒေသတထထုံးမယ်ပေါ့အဲ့ဒီနှစ်ဖက်ကိုခွင့်ပြုဝိုင်းထားတဲ့ပဋိဆိုတဲ့စကားလေးကိုကျွင်းသောစတုပဇောပဋိဆိုတဲ့အစာလေးကိုကောက်တဲ့ခါကျလို့ရှိရင်ပဋိသန္ဓေစေကုဏဝိဇ္ဇာစရိတိပြင်စာတိနာကမ္မဇဂလာသုံးခုလေးလေးဥပါရဏသနေကိုဆိုတော့သတောကာရပိသောကာရဥပပဇ္ဇနာပိသောပုရိသေပုဂ္ဂိုလ်အဝရံပုဂ္ဂိုလ်သံယောတောသတောကာရလေးဘုံသုဒ္ဓဝတ္တကျင်သောပိသောကာရ20ဘုံဒါကအဲ့ဒီပဋိလေးကိုကောက်တာနောက်ပုဒ္ဓိခါလို့လာမယ်ဝိထောလည်းပဲခွင့်လို့ပုဒ္ဓိစိတ်တဥပ္ပါဒိကနေပုဒ္ဓိခါသုဒ္ဓဝတ္တဖြစ်အားရှေးဇောသောသောမနတာကိုဒုတိယဇောမှာစ၍ဆိုတော့ခွင့်လို့ကူသောမနတာဖြစ်မှုရတဲ့တရားပေါ့နံပါတ်3ကွက်တရားပေါ့အဲ့ဒါသောမနတာကိုဒုတိယဇောမှာဆိုသုတိတရားကျွန်းသောသုတောကာရပြေသောကာရဖြစ်အားပဋိသန္ဓေနောပထမဘွယ်မှာစ၍ပဋိသန္ဓေတိကျကောက်ထားလို့ပဋိသန္ဓေနောပထမဘွယ်မှာဆိုသုတိတရားဖြစ်တဲ့သောစိတ်တို့ခဏတရားသမီးလို့ဆိုတော့ပုရိသေပုဂ္ဂိုလ်ရာပုဂ္ဂိုလ်ရှိရောက်တော့သုတောကာရ4ဘုံပြေသောကာရ26ဘုံလည်းရည်တန်တရားကနောက်တာရည်နောက်တစ်ခေါက်ထပ်ပြောအောင်မယ်ဒီကြကြည့်မယ်ဒီတရားကိုခွင့်လို့သဘောပေါက်နားလည်အောင်ကြည့်မယ်အဲဒီမြတ်သို့တဲ့ဝတ္တဝုထိရှိတယ်ပေါ့ပရိသန္တိအစားတဲ့သုတိယံကျွန်းတော်စတောကာရပြင်သောကာရရှိတယ်တင်တတ်ခဲ့ပေါ့တင်တတ်ကတော့သုတိယတစ်မျိုးတည်းရတယ်ဆိုတော့ထားလိုက်တော့ရှုပ်စရာမရှိဘူးအဲ့တော့သို့တော်ဝတ္တဝုထိမယ်ဆိုရင်သို့တော်ဝတ္တဝုထိပဲဖြစ်ဖြစ်ဇီဝိတအနေနဲ့ဖြစ်ဆဲဆိုလို့ရှိရင်အကုန်လုံးရတယ်ဥပမန္တမြတွေအကုန်လုံးရနေပြီလို့မှတ်ထားခဲ့အဲ့တော့တတ္တသောမနတိတိယံဥပိစိတ်ထဆိုရင်နံပါတ်3ပဲလိုက်နိုင်တယ်ပေါ့အဲဒီကဒီသုဒ္ဓဝတ္တဝုထိမယ်ဆိုရင်ပဋိသန္ဓေယစပြီးတော့ရှေးဥသောသောရတာကိုပထမဇောတင်အောင်တော့ဥပတ္တိကိုခုနပြောသလိုပဲသုဒ္ဓဝါဒနာဥပပတ္တိစိတ်တဥပတ္တိကနေဒိဋ္ဌဥပပဇ္ဇန္တတိထည့်တော့ပေါ့ခဏသုံးလေးဒီကဟိုအစအပြာလေးနဲ့ဝိုင်းထားတဲ့ပဋိလေးကိုဣတိတေသာသုဒ္ဓကမေဇောကာရဥပပိဇန္ဒနာဘုဒ္ဓစိတ်တဥပါဒကနေတိတတ္ထလို့ထုံးမယ်ပေါ့ဟောတဲ့ခါကျလို့ရှိရင်လူတော်မှာပူဇော်တဲ့တိုင်းတံပူဇာကသုဒ္ဓဝါဒဘုံ၌ပရိသန္တိမစ၍သူရှိတိုင်းမကောက်တာပဲပရိသန္တိမစ၍ရှိဇောသောနာတာကိုပထမဇောတိုင်အောင်ဖြစ်တဲ့သောစိတ်တို့၏ဥပါဒကနာတိကုသောတော်အနာဂါမိပလတံပုဂ္ဂိုလ်ပါသုဒ္ဓဝါဒ5ဘုံအတ္တယတပုဂ္ဂိုလ်ဝါတညရဘုံကြ၏တစ်ဖက်ရတော့ခွင့်တို့ကဝိုင်းထားတဲ့ပฏิဆိုတာလေးကိုအဲ့ဒါကြည့်ကောက်ဒါလေးကိုကောက်တယ်လို့မှတ်ပဋိသန္ဓေစေကုဏဝိဒါတိတိပြင်စဒိန္တာကမ္မဇကလ3စီ4စီတို့၏ဥပ္ပါဒကနာဓမ္မိကုဆိုတော့သတောကာရပိသောကာရဥပပိသန္တာသောပုရိသေပုဂ္ဂိုလ်ယောအဝရံပုဂ္ဂိုလ်3ယောက်တို့ဟာသတောကာရ4ဘုံသုဒ္ဓဝါဒကျင့်သောပိသောကာရ25ဘုံပုဒ္ဓိခါကိုကြည့်မယ်ပေါ့ပုဒ္ဓိခါတော့ခွင့်တို့ကုဏကသောမနတဖြစ်တဲ့ရတဲ့သုဒ္ဓဝါဒကိုကြည့်ပေါ့သုဒ္ဓဝါဒဖြစ်အောင်ရှုဆိုတော့သောနတာကိုဒုတိယဇောမှာဇာယသုတိတံကျွန်းတော်သုဒ္ဓကာရပိသောကာရဖြစ်ဟာပဋိသန္ဓေနောပထမဘုံမှာဇာယသုတိတံပဋိသန္ဓေနောပထမဘုံမှာလို့ဆိုရမှာပေါ့ပဋိသန္ဓေကတိကျထုတ်တိကျကောက်ထားလို့မှတ်သားခဲ့သူဘုန်းကြီးပြောလက်တာနဲ့ခေါက်သုံးခေါက်ရှိပြီပဋိသန္ဓေနောပထမဘုံမှာဇာယသုတိတံဖြစ်တဲ့သောစိတ်တို့၏ဥပဒိဏသမင်ကုဆိုတော့ပုရုဇဉ်ပုဂ္ဂိုလ်လေးအရိယာပုဂ္ဂိုလ်ရှိရောက်တို့ဟာသတောကာရ4ဘုံပြစ္ဆောကာရ26ဘုံလည်းယာယီတန်တရားကနောက်တာယာယီအနုလောမအချမ်းလေးပဲပြောအောင်ပေါ့ခိုင်းတော်မလာမြတ်ပူဇော်ကြည့်ပါမယ်ယတယထဇီဝိတ္တိယဥပိသတိဒီမှာယတယထဇီဝိတ္တိယံဥပိသတိတတတထသောမနတိန္ဒိယံဥပိစိတ်ထာတိသုဒ္ဓဝါဒနံဥပပတ္တိစိတ်တဥပါဒခေနေအတညတတံဥပပိစန္ဒာနံတေတံတထဇီဝိတ္တိယံဥပိသတိနောသတေတံတထသောမနတိန္ဒိယံဥပိစိတ်ထာဣတရေတသတုဝကာရံပြစ္ဆဝကာရံဥပပိစန္ဒာနံပဝေတေစိတ်တဥပါဒခေနေတေတံတထဇီဝိတ္တိယံသာဥပိသတိသောမနတိန္ဒိယံသာဥပိစိတ်ထာအနိလောမပု္ပ္ပာ၌တန်ဋိဌံပုရိအယာကသုဒ္ဓဝါဒဘုံ၌ပဋိသန္ဓေမစာ၍ရှိဥစွာသောသောမနတတဟဂုပထမဇောတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဥပ္ပါဒကနာသမင်ပြုဆိုအပ်သောအနာဂါမိဖလက်ထံပုဂ္ဂိုလ်တို့အားသုဒ္ဓဝါဒ5ဘုံအတညတပုဂ္ဂိုလ်တို့အားအတညတဘုံယာဤ
ဒီတန်လေးစိတ်ဧကုဏဝီတာစေတသိက်ပြင်စားတင်တာကမ္မစကလ3စီ9စီ4စီတို့ဤဥပ္ပါဒကနာသမင်ကြီးဆိုအပ်သောသတုဝကာရာပိစဝကာရာဥပပိစန္ဒဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်အောက်ပလက်တံပုဂ္ဂိုလ်3ယောက်တို့အားသတုဝကာရလေးဘုံသုတ္တဝါဒကျင်သောပြင်စဝကာရ20ဘုံပဝိတိအခါသုတ္တဝါဒပြေရှုစွာသောသောမနတတဟဂုဒုတိယသောမစာယီသုတိတိုင်အောင်ကျင်းသောသတုဝကာရပြင်စဝကာရဖြစ်ပဋိသန္ဓေနောင်ပထမဝေမစာယီသုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဥပ္ပါဒကနာတမင်ကြီးဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်အရိယာပုဂ္ဂိုလ်၈ယောက်တို့အားသတုဝကာရလေးဘုံပြင်စဝကာရ26ဘုံလဲရဤတန်တရာကနောက်တာယဤခိုင်တစ်ခေါက်ကိုပြန်ဟောအောင်မယ်အဲ့ဒါလေးကိုမှတ်သားထားမယ်ဘာလို့လဲဆိုရှင်ပတိလောမလည်းဒီလောမလည်းတန်ကျမ်းတဲ့တစ်ချမ်းတစ်ဖက်ရဲ့ကျမ်းတဲ့တစ်ချမ်းပင်ကိုတစ်ဖက်ရဲ့ကျမ်းတဲ့တစ်ချမ်းပင်ကိုတစ်ဖက်ရကောင်းမှာပေါ့အဲ့ဒါလေးကိုဆိုအောင်ပေါ့ဒီလောမတစ်ဖက်ရကိုအနုလောမတစ်ဖက်ရတစ်ဖက်ရကိုပဲတစ်ချမ်းလို့ပဲပြန်ဆိုပါအောင်တင်ပါဗျဘုံပါဠိပါဆိုမယ်နော်ဗျပါဠိပါဆိုမယ်တင်ပါယတယထာဇီဝိတ္တိန္ဒြိယံဩပိစေတိတတတထာသောမနတ္တိန္ဒြိယံဩပိစိတ်ထာတိသုတ္တဝါတာနံဥပပ္ပတိစိတ်တတာဥပ္ပါဒခေနိအတိညတတံဥပပိစန္ဒာနံဒေတံတထာဇီဝိတ္တိန္ဒြိယံဩပိစေတိနောသတေတံတထာသောမနတ္တိန္ဒြိယံဩပိစိတ်ထာဣတရေတံသတုဝကာရံပြင်စဝကာရံဥပပိစန္ဒာနံပဝေတိစိတ်တတာဥပ္ပါဒခေနိတေတံတထာဇီဝိတ္တိန္ဒြိယံသာဩပိစေတိသောမနတ္တိန္ဒြိယံသာဩပိစိတ်ထာအနုလောမပု္ပ္ပာ၌တန်ဋိဋ္ဌံပုရိအယာကသုတ္တဝါဒဘုံ၌ပဋိတန္တိမဆာ၍ရှေးဥစွာသောသောမနတတဟဂုပထမဇောတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤဥပ္ပါဒကနာသမင်ကြီးဟုဆိုအပ်သောနာဂာမိပလတံပုဂ္ဂိုလ်တို့အားသုတ္တဝါဒ5ဘုံအတိညတပုဂ္ဂိုလ်တို့အားအတိညတဘုံယာဤပဋိတန္တိစိတ်ကုဏဝီတာစေတသိက်ပြင်စတိန်တာကမ္မစကလ3စီ9စီ4စီတို့ဤဥပ္ပါဒကနာသမင်ကြီးဟုဆိုအပ်သောသတုဝကာရာပြင်စဝကာရာဥပပိစန္ဒဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ဖလက်ထံပုဂ္ဂိုလ်3ယောက်တို့အားသတုဝကာရ၄ဘုံသုတ္တဝါဒကျင်သောပြင်စဝကာရ20ဘုံပဝိတိအခါသုတ္တဝါဒဖြစ်ရှေးစွာသောသောမနတတဟဂုံဒုတိယဇောမစာ၍သုတိတိုင်အောင်တွင်သောသတုဝကာရပြင်စဝကာရဖြစ်ပဋိတန္တိနောင်ပထမဝေမစာ၍သုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဒီဥပ္ပါဒကနာသမင်ကြီးဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အရိယာပုဂ္ဂိုလ်၈ယောက်တို့အားသတုဝကာရ၄ဘုံပြင်စဝကာရ26ဘုံလဲရဤတန်တရာကနောက်တာယဤအဲ့တော့ခွင့်တို့ပတိလောမကိုတွားရအောင်ပေါ့အဲ့တော့အဲ့ဒါလေးကိုဆိုထားတယ်ပေါ့အဲ့တော့ယတ္တဝပန္နယထာသောမနတိနိရိယဥပ္ပိစိတ်ထဆိုရင်နံပါတ်3ပိုင်းပဲရတယ်နံပါတ်3ပိုင်းပဲကိုရတယ်ပေါ့နံပါတ်3ပိုင်းပဲရတယ်ဆိုတော့တတတထဇီဝိတ္တိနိရိယဥပ္ပိစတိလားဆိုတော့ဇီဝိတ္တိနိရိယအဲ့ဒီကဥပ္ပပဲလိုက်နေနေသောန္တတွေပင်တွေကိုမလိုက်နိုင်ဘူးဒါကြောင့်အဲ့ဒီကသောန္တတွေကိုဘုန်းကြီးတို့သောန္တတွေကိုကြည့်မယ်ဆိုရင်သုတိတွေကိုကြည့်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့ကသုဒ္ဓဝတ္တသုတိကလည်းသူရဲ့ဘုန်းကြီးတို့ကသောမနတဖြစ်ဘူးနေပြီမှာသောမနတဖြစ်ဘူးနေပြီမှာဆိုရင်ပါတယ်နောက်ကြတော့လည်းပဲကျွန်းသောသုတောကာရလည်းပါတယ်အဲ့ဒီနှစ်ခုကိုအောက်မှာသုတောကာရပြင်သောကာရသွန်ဒါနာသုတောကာရပြင်သောကာရသွန်ဒါနာဆိုရင်တော့ဘုန်းကြီးတို့ဒုစံကသုတောကာရသွန်ဒါပေါင်းထုတ်တယ်ဆိုလို့ရှိရင်သုဒ္ဓဝတ္တလည်းသုတောကာရထဲမှာပါမယ်ဆိုလို့ရှိရင်တော့လည်းပဲဝင်လို့ရတယ်ပေါ့လေဒီရကောက်ဆရာတို့ကြီးကတော့အဲ့ဒီသုတောကာရပြင်သောကာရသွန်ဒါနာဘုဒ္ဓစိတ်တတပြင်ခဲ့ခဏီကိုသူကတော့အထက်ကသုတိလေးကိုလည်းပဲအဲ့တော့သုတောကာရပြင်သောကာရသွန်ဒါနာနဲ့ကိုကောက်စီလို့တယ်ပေါ့အဲ့ဒီအမှားလေးပြထားတာရှိတယ်ဒါကြောင့်မလို့အဲ့ဒီကသုတိလေးကိုကောက်တယ်လို့ဘုန်းကြီးတို့မှတ်သားခဲ့ဆိုတော့အဲ့မှာကြည့်မယ်ပေါ့အဲ့ဒါလေးကိုဘုန်းကြီးတို့တစ်ဖက်ရောက်ကိုထုတ်တဲ့အခါမှာသုတောကာရပြင်သောကာရသွန်ဒါနာဘုဒ္ဓစိတ်တတပြင်ခဲ့ခဏီဆိုလို့ရှိရင်သုတောကာရပြင်သောကာရသွန်ဒါကိုကောက်တဲ့အခါမှာဘာကိုကောက်အောင်မလဲဆိုလို့ရှိရင်
သုတိစေကုဏဝိဒစတိပိစဒိဋ္ဌအဆုံးစွန်သောကမ္မဇယုတ်တို့ဤဘင်္ဂနာသမီကုစွာသောသုတောကာရပိသောကာရသွန်တဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်ဖရဒံပုဂ္ဂိုလ်လေးယောက်တို့အားဖရဒံပုဂ္ဂိုလ်လေးယောက်တို့အားသုတောကာရလေးကိုပိသောကာရ26ပုံ26ပုံလို့ဆိုပြီးတော့အဲ့လိုကောက်ရတယ်အဲဒီကြားကောက်ဆရာတို့တော်တော်မှာချက်ခက်ရှိတယ်ပုဒိခါဆိုရင်ပုဒိခါဆိုလို့ရှိရင်သုဒ္ဓဝါဒဖြစ်အပ်သောဏတာကိုဒုတိယဇောမဆိုပြီးသုတိအနန္တရတေယံလို့ပဲဆိုရမယ်။ကျင်းသောသုတောကာရပိသောကာရဖြစ်အပ်ပရိသန္တိမဆိုပြီးသုတိအနန္တရတေယံလို့ပဲဆိုရမယ်။အဲ့တော့သုတိအနန္တရတေယံလို့နှမျိုးလုံးပဲဆိုရမယ်လို့မှတ်သားခဲ့။ဒီလိုသုတိဘင်္ဂနာတမေကုဆိုတော့သုတောကာရပိသောကာရသွန်တဖြစ်သောပုထုဇဉ်ပုဂ္ဂိုလ်ရောပရဏပုဂ္ဂိုလ်ရိယပုဂ္ဂိုလ်ရှိရောက်တော့သုတောကာရလေးကိုပိသောကာရ26ပေါ့ရည်လို့ဆိုမယ်။အဲဘုံအပြည့်စုံဆိုပြမယ်။ယတဝပဏယတာသောမနတိန္ဒရိယဥပိစိတ်ထာနံပါတ်3အကုန်ရနေပြီတတတတဇီဝတိန္ဒရိယဥပိစတိလာဆိုရင်နံပါတ်3နေရပင်ဒီအိုက်သောတနှလုံးမှာပါဝင်အိုက်သောတနှလုံးကိုသုတောကာရပိသောကာရသောဒါနာအိုက်เสียပင်ဒီကိုပို့တည်စိတ်တတပင်ကကဏိဒေတာသောမနတိန္ဒရိယဥပိစိတ်တံဒောဇဒေတံတတ္ထသကုံတရိယဧတောဇီဝတိန္ဒရိယဥပိစတိတဖက်ရတော့ခုနဣတိတာဖြိုးပေါ့သတောကာရပိသောကာရဥပပိစ္ဆဒါနဘုဒ္ဓစိတ်တတဥပါဒကနိတေတတ္ထသောမနတိန္ဒရိယသဥပိစိတ်ထဇီဝတိန္ဒရိယသဥပိစတိဒီလိုမှာပုဇ္ဇနဲ့တိုင်းထံဘုရားကအဲ့သုတိခွန်ကြီးပန်းအောင်လေးချက်တတ်တဲ့သုတိနှစ်ခုကြည့်ထားပန်းအောင်တစ်ခုလေးရှိချက်တာအဲ့ဒီအပိုင်း3ပေါ်လေခွန်ကြီးဝိုင်းပြမယ်အဲ့သူရတဲ့နေလေးကိုခွန်ကြီးတို့ကြည့်လိုက်မယ်ပေါ့ခုဒီတွဲမှာပဲကောင်းတယ်အဲ့တွဲမှာအဲ့ဆရာနဲ့ဆိုင်တယ်အဲ့ဒါကူခွင်းတို့ကူသုတိနှစ်ခုရှိတယ်ပေါ့လေဒါနည်းနည်းကာလာရောတော့နည်းနည်းလေးပေါ့ဒီတဲ့ကာလာမရောနည်းနည်းကာလာတစ်မျိုးနဲ့ခွင်းတို့လုပ်လိုက်အဲ့ထဲကသမဏတဖြစ်ဖူးရတာကအဲ့ဒါပဲရှိတယ်ကိုခွင်းတို့ကိုဝါနဲ့ဝါလေးနဲ့ထားတာအဲ့ဒါသုတိနှစ်ခုရှိတယ်ပန်းရုံနဲ့ချက်တဲ့သုတိကိုခွင်းတို့သတောကာရပိသောကာရသောဒါနာဘုဒ္ဓစိတ္တတဘင်္ဂခဏိဘုဒ္ဓစိတ္တတဘင်္ဂခဏိအဲ့မဲ့သုတဝတ္တဖြစ်မယ်ဆိုရင်လည်းပဲရှင်းဆိုတော့သမဏတကိုဒုတိယဇောမစာပြီးသုတိအနန္တရတန်အောင်မဆိုမယ်ကျင်းသောသတောကာရပိသောကာရဖြစ်မယ်ဆိုလို့ရှိရင်လည်းပဲပဋိသန္ဓိမစာပြီးသုတိအနန္တရတန်အောင်လို့ပဲဆိုတယ်သုတိယကူတိကျထုတ်ကောက်ထားတဲ့အတွက်ကြောင့်လို့မှားခံပြဆိုပြမယ်ပေါ့အနုလောမတခေအပိလောမတခေဆိုသုတောကာရပိသောကာရသောဒါနာဘုဒ္ဓစိတ္တတဘင်္ဂခဏိပေါ့တခေရဘူးကောင်းမယ်ပေါ့အဲ့ဒီသုတိနှစ်ခုလည်းကြည့်မယ်ပေါ့သုတိစေကုဏဝိသစေတိပိစဒိဋ္ဌအဆုံးသောကမ္မဇယုတ်တို့ဘင်္ဂနာသမိကုဆိုတော့သုတောကာရပိသောကာရသောဒါဖြစ်သောပုရုဇဉ်ပုဂ္ဂိုလ်လေးယောက်ဗရဒံပုဂ္ဂိုလ်လေးယောက်တို့အားသုတောကာရ4ဘုံပိသောကာရ26ဘုံအဲ့ဒါဘုဒ္ဓစိတ္တတဘင်္ဂခဏိရကောင်းမယ်ဘုဒ္ဓစိတ္တတဘင်္ဂခဏိယဘုဒ္ဓကသုဒ္ဓဝါဒဖြစ်ရှေးစွာသောသောမနတာကိုဒုတိယဇောမစာပြီးသုတိဤအနန္တရတန်အောင်ကျင်းသောသုတောကာရပိသောကာရဖြစ်အောင်ပဋိတန္ဓေမစာပြီးသုတိအနန္တရတန်အောင်ဖြစ်သောစိတ္တဤဘင်္ဂကနသမိကုဆိုတော့သုတောကာရဘင်္ဂကနသမိကုဆိုတော့ပုထုဇဉ်ပုဂ္ဂိုလ်လေးယောက်ရိယပုဂ္ဂိုလ်ရှိရောက်တို့ဟာသုတောကာရလေးပုံပိသောကာရ26ပုံရည်တန်တရားကနောက်သာရည်လို့ဆိုမယ်အဲ့တော့ဒါအရာကောက်ပြတာမဟုတ်ဘူးခွန်ကြီးတို့ကနေစနစ်ကိုသိမှကောက်လို့ရတယ်အဲ့လိုသဘောပေါက်အဲ့မဲ့အဲ့ခုဖုန်းနဲ့ဒီမဲ့ဒီတတိယအပိုင်းကိုဝိုင်းပြထားတာရှိတယ်နောက်အဲ့မဲ့သုတိကိုဘင်းတို့သတောကာရပိသောကာရသောဒါနာစဉ်းစားတဲ့အချက်ကိုပြောပြမယ်ပေါ့ယတောပဏယတသောမနတိန္ဒရိယဥပေစိတ်ထဆိုဒီခုဖုန်းဝိုင်းပြထားတဲ့၃ပိုင်းပဲကြားတတသောစကုံဇီဝတိန္ဒရိယဥပေစတိတာဆိုဒီစီကဒီမဲ့ဘုရားရှင်ကိုရောမြတ်ကသတောကာရပိသောကာရသောဒါနာအဲ့တော့ဒီချက်သုတိလိုက်ဆိုတော့ဒီသုတိနှလုံးတွေ့တယ်ပေါ့အဲ့သုတိနှလုံးကိုကောက်ရတယ်လို့မှတ်ပေါ့ဘုဒ္ဓစိတ္တတဘင်္ဂခဏိဆိုတာကတော့သူတို့ရဲ့အနန္တရတွေကြောင့်ရတယ်လို့ဘယ်နေကိုမှတ်ပေါ့ဟုတ်ပြီဒါဆိုလို့ရှိရင်ဘုန်းကြီးတို့ကယတောပဏယထာဆိုတော့ဒေါဗလာမြတ်ပဲပူဇော်ကြည့်အောင်ပေါ့တင်မဖြတ်ယတဝပဏယထာသမနတိန္ဒရိယံဥပ္ပစိဋ္ဌာတတတထာဇီဝိတိန္ဒရိယံဥပ္ပစ္စတိတိ
စတုဝကာရာပြင်စဝကာရာစဝိန္ဒာနံဘဝတိစိတ်တတာဘင်္ဂခေနိတေတံတထသမဏတိန္ဒြိယံဥပ္ပစိတ်ထာနောသတေတံတထဇီဝိတိန္ဒြိယံဥပ္ပဇတိစတုဝကာရံပြင်စဝကာရံဥပပစ္စန္ဒာနံဘဝတိစိတ်တတာဥပဒခေနိတေတံတထသမဏတိန္ဒြိယံသာဥပ္ပစိတ်ထာဇီဝိတိန္ဒြိယံသာဥပ္ပဇတိပတိလောမပု္ပ္ပာ၌တန်ထိတ်တံပုရိအယာကသုတိစိတ်ဧကုဏဝီတာစေတသိက်ပြင်စတိန်တာအဆုံးစွန်သောကမ္မစာယုတ်တို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောစတုဝကာရာပြင်စဝကာရာသဝန္တာဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်ဖလက်တံပုဂ္ဂိုလ်၄ယောက်တို့အားစတုဝကာရ၄ဘုံပြင်စဝကာရာ26ဘုံအဝိတိအခါတုတ်တာဝါဒဖြစ်အံခြေဥစွာသောသမဏတတဟာကိုဒုတိယဇောမစာ၍သုတိအနန္တရတိုင်အောင်ပင်သောစတုဝကာရာပြင်စဝကာရဖြစ်အံဒီတန်ဒီမစာ၍သုတိအနန္တရတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အရိယာပုဂ္ဂိုလ်၈ယောက်တို့အားစတုဝကာရ၄ဘုံပြင်စဝကာရာ26ဘုံရဤအနုလောမတန်တရားလေးရဤတန်တရားကနောက်တာရဤအဘိကျန်တဲ့ပုဂ္ဂိုလ်တွေလည်းရအောင်ပရိလောမလေးကိုနောက်ထပ်ပြန်ပူဇော်ကြည့်ထားပါတင်မဖြစ်ယတဝပနာယထာသမဏတိန္ဒြိယံဥပ္ပစိတ်ထာတတတထာဇီဝိတိန္ဒြိယံဥပ္ပစတိတိစတုဝကာရာပြင်စဝကာရာသဝန္ဒာနံဘဝေတေစိတ်တတာဘင်္ဂကေနိတေတံတထာသမဏတိန္ဒြိယံဥပ္ပစိတ်ထာနောသတေတံတထာဇီဝိတိန္ဒြိယံဥပ္ပစတိစတုဝကာရံပိစဝကာရံဥပပစ္စန္ဒာနံဘဝေတေစိတ်တတာဥပဒခေနေတေတံတထာဇီသမဏတိန္ဒြိယံသာဥပ္ပစိတ်ထာဇီဝိတိန္ဒြိယံသာဥပ္ပစတိပတိလောမပု္ပ္ပာ၌တိုင်တံပုရိယာကစိတ်ကုဏဝီတာစေတသိက်ပြင်စတိန်တာအဆုံးစွန်သောကမ္မစာယုတ်တို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောစတုဝကာရာပြင်စဝကာရာသဝန္တာဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်ဖလက်တံပုဂ္ဂိုလ်၄ယောက်တို့အားစတုဝကာရ၄ဘုံပြင်စဝကာရာ26ဘုံဝိတိအခါတုတ်တဝါဒဖြစ်အံပြုသာသောသောမနတတဟကိုဒုတိယဇောမစာ၍သုတိအနန္တရတိုင်အောင်တွင်သောစတုဝကာရာပြင်စဝကာရဖြစ်အံပတိတန်ဒီမသာ၍သုတိအနန္တရတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အရိယာပုဂ္ဂိုလ်၈ယောက်တို့အားစတုဝကာရ၄ဘုံပြင်စဝကာရာဘုံရဤအနုလောမတန်တရားလေးရဤတန်တရားကနောက်တာရဤကိုင်ဒါဆိုလို့ရှိရင်အနုလောမပြီးတော့မှပေါင်းပြန်ပြီးတော့ဆိုကြည့်မယ်ယတယထဇီဝိတ္တိရိယဥပ္ပစ္စတိဆိုတော့ဒီမှာပြယတယထာဇီဝိတိန္ဒြိယံဥပ္ပဇ္ဇတိတတတထာသမဏတိန္ဒြိယံဥပ္ပစိတ်ထာတိသုတ်တဝတာနံဥပပတ္တိစိတ်တတာဥပါဒခေနိအတိညတတံဥပပစ္စန္ဒာနံတေတံထာဇီဝိတိန္ဒြိယံဥပ္ပဇ္ဇတိနောသတေတံတထာသမဏတိန္ဒြိယံဥပ္ပစိတ်ထာဣတဝေတံစတုဝကာရစတုဝကာရံပိစဝကာရံဥပပစ္စန္ဒာနံဘဝေတိစကာဥပါဒကေနိတေတံတထာဇီဝိတိန္ဒြိယံသာဥပ္ပဇ္ဇတိသမဏတိန္ဒြိယံသာဥပ္ပဇိထယတဝပနာယထာသမဏတိန္ဒြိယံဥပ္ပဇိထတတတထာဇီဝိတိန္ဒြိယံဥပ္ပဇ္ဇတိစတုဝကာရာပိစဝကာရာသဝန္ဒာနံဘဝေတိစိတ်တတာဘင်္ဂခေနေတေတံတထာသမဏတိန္ဒြိယံဥပ္ပဇိထာနောသတိတံတထာဇီဝိတိန္ဒြိယံဥပ္ပဇတိစတုဝကာရံပိစဝကာရံဥပပစ္စန္ဒာနံဘဝတိသုတ္တတာဥပါဒခေနေတေတံတထာသမဏတိန္ဒြိယံသာဥပ္ပဇိထာဇီဝိတိန္ဒြိယံသာဥပ္ပဇတိအနုလောမပု္ပ္ပာ၌တန်ဋိဌံပုရိအယာကသုတ်တဝါဒဘုံ၌ပဋိတန်ဒီမစာ၍ရှေးဥစွာသောသောမနတတဟကိုပထမဇောတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤဥပ္ပါဒကနသမင်ကြီးစွဲသောအနာဂါမိပတံပုဂ္ဂိုလ်တို့အားသုတ်တဝါဒငါဘုံအတိညတပုဂ္ဂိုလ်တို့အားအတိညတဘုံယာဤပဋိတန်လေးစိတ်ဧကုဏဝီတာစေတသိက်ပြင်စတိန်တာကမ္မစကေလ3စီ9စီ4စီတို့ဤ
ဥပ္ပါဒကနာသမင်ဂီဟုဆိုအပ်သောစတုဝောကာရာပြင်စဝောကာရာဥပပစ္စန္ဒဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ဖလက်တံပုဂ္ဂိုလ်၃ယောက်တို့အားစတုဝောကာရ၄ဘုံသုတ္တဝါဒကျင်သောပြင်စဝောကာရာ21ဘုံပဝိတိအခါသုတ္တဝါဒဖြစ်အပ်သေဥစွာသောသောမနတတဟကိုဒုတိယဇောမစာ၍သုတိတိုင်အောင်တွင်သောစတုဝောကာရာပြင်စဝောကာရဖြစ်အပ်ပဋိတန်ဒီနောင်ပထမဘွေမစာ၍သုတိတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤဥပ္ပါဒကနာသမင်ကြီးဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်ရိယာပုဂ္ဂိုလ်၈ယောက်တို့အားစတုဝောကာရ၄ဘုံပြင်စဝောကာရ26ဘုံလည်းရ၏တန်တရားကနောက်သာရ၏ပတိလောမပု္ပ္ပာ၌ကံတိတံဘုံဤအရာကသုတိစိတ်ဧကုဏဝီတာစေတသိက်ပြင်စတိန်သာအစုံစွန်သောကမ္မဇယုတ်တို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောစတုဝောကာရာပြင်စဝောကာရာသဝန္တဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်ဖလက်တံပုဂ္ဂိုလ်၄ယောက်တို့အားစတုဝောကာရ၄ဘုံပြင်စဝောကာရာ26ဘုံပဝိတိအခါသုတ္တဝါဒဖြစ်ရှေးဥစွာသောသောမနတတဟကိုဒုတိယဇောမစာ၍သုတိဤအနန္တရတိုင်အောင်ကျွင်းသောစတုဝောကာရာပြင်စဝောကာရဖြစ်ပဋိတန်ဒီမစာ၍သုတိဤအနန္တရတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အရိယာပုဂ္ဂိုလ်၈ယောက်တို့အားစတုဝောကာရ၄ဘုံပြင်စဝောကာရာ26ဘုံရ၏အနုလောမတန်တရားလေးရတန်တရားကနောက်သာရ၏ဟုတ်ပြီခွင့်တို့ကပြည့်နေကြတော့အနုလောမတစ်ဖက်ရဲ့တချမ်းတိတိပဲလုံးဝတချမ်းတိတိပဲပေါ့အဲ့တော့ဝိဝိထုတ်တာလည်းပဲခွင့်တို့ဒီမှာအောက်မှာဖော်ပြထားတဲ့အချိန်ပဲပြည့်နေတန်တရားကျွန်းကတင်းနဲ့နှစ်ကပင်တွေကိုပေါ့အဲ့မဲ့နေနှစ်ဖက်ရတွင်နဲ့ဝိတိတင်းနဲ့ဤပင်များနဲ့အတင်ဒစကိုတဲ့သုဒ္ဓဝါဒနာဥပပတိစိတ္တပင်ကခဏီအနိယတတ္တာသောဒါနာတိတန္တတာဇိဝတင်တိသနာဥပ္ပဇတိသောမနတင်တိသနာဥပ္ပဇိထပေါ့အဲ့တော့ခေါက်တော့လဲလွယ်လွယ်လေးပဲခွင့်တို့ခုနအနုလောမတစ်ဖက်ရဲ့ဥပ္ပါဒခဏဆိုတာကိုဘင်္ဂခဏလို့ဆိုလိုက်ရင်လုံးဝဥဒ္ဒံကွက်တီတူတယ်ပေါ့အဲ့တော့ပြစ္ဆေတတရားကျွင်ကားပေါ့သုဒ္ဓဝါဒဘုံနဲ့ပရိသန္တိမစရည်ရှိဆိုတော့သမဏတာကိုပထမစောတန်အောင်ဒါတူပဲဖြစ်တဲ့စိတ်တို့ဤဘင်္ဂခဏသမေကိုစောစောတော့ဥပ္ပါဒခဏပေါ့ဘင်္ဂခဏသမေကိုဆိုတော့နာဂာမိပဋ္ဌာန်ပုဂ္ဂိုလ်တို့ဟာသုဒ္ဓဝါဒ၅ပေါ့အတယင်တသွန်တပြီးတော့သူတေပုတ္တဇဉ်ပုဂ္ဂိုလ်ဟာတယင်တဖို့ကြာဤလို့အဲ့လိုလေးကောင်းမယ်ပေါ့အဲ့လိုဆိုလို့ရှိရင်အမနာမရှင်းတယ်ပေါ့ခိုင်တာလို့ရှိရင်ပြစ္ဆေကံတရားကျွင်ကားလို့ဖြေကြရအောင်ဟာကြားတော့လမ်းကြည့်ဟယ်လိုပြပိတ်တာပြစ္ဆေတန်တရားချင်းကသုတ္တဝါဒနံဥပပတ္တိစိတ်တတာဘင်္ဂခေနိအတညတတအတညတတာသဝန္တာနံတိတန္တထာဇီဝိတိန်ရိယင်သာနာဥပ္ပစ္စတိသောမနတိန်ရိယင်သာနာဥပ္ပစ္စိထပြစ္ဆေတန်တရားချင်းအရာကသုတ္တဝါဒဘုံ၌ပဋိတန်ဒီမစာ၍ရှေးဥစွာသောသောမနတတဟကိုပထမဇောတိုင်အောင်ဖြစ်ထိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောအနာဂါမိဖလက်တံပုဂ္ဂိုလ်တို့အားသုတ္တဝါဒ၅ဘုံအတိညတသဝန္တဖြစ်သောတုဂတိအာဟိပုထုဇဉ်ပုဂ္ဂိုလ်တို့အားအတိညတဘုံယာနိုင်ကြနေတယ်ဆိုတော့ပြန်ခေါက်ပေါင်းထမလားမြတ်ဟုတ်တင်မဗျဖုံမုံကြားဘူးလားဗျဘက်ကမကြောက်ဘူးဘက်ကမကြောက်ဟုတ်လားဗျတပည့်တော်ဖွင့်ထားတယ်ဒီနေ့တန်တရားကျွန်းကပြစ္ဆေတန်တရားချင်းကသုတ္တဝါဒနံဥပပတ္တိစိတ်တတာဘင်္ဂခေနိအတညတတာသဝန္တာနံတိတန္တထာဇီဝိတိန်ရိယင်သာနာဥပ္ပစ္စတိသောမနတိန်ရိယင်သာနာဥပ္ပဇိထပြစ္ဆေတန်တရားချင်းအရာကသုတ္တဝါဒဘုံ၌ပဋိတန်ဒီမစာ၍ရှေးဥစွာသောသောမနတတဟကိုပထမဇောတိုင်အောင်
ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောအနာဂါမိဖလက်တံပုဂ္ဂိုလ်တို့အားတုတ်တဝါဒငါဘုံအတင်ညတ်သဝန္တဖြစ်သောသူကတိအားဟိပုတုရှင်ပုဂ္ဂိုလ်တို့အားအတင်ညတ်ဘုံယာဤအဲ့တော့ခွေးတို့ကိုဇီဝတ္တနေမူသောမနတင်နေမူပေါ့နောက်တစ်ခါကျတော့ခွေးတို့ကိုဇီဝတ္တနေမူဥပခေနေမူလေးကိုလည်းပဲခွေးတို့အောက်မှာပေါ်ပြထားတာရှိတယ်ခွေးတို့ကိုကြံစဒီစနစ်တွေပေါ့အဲ့မဲ့ဆိုလို့ရှိရင်ခွေးတို့ဥပခစာတော်ကြောင့်တော့ဖြစ်ခဲ့တယ်တဲ့ခွေးတို့အရင်ကဥပပဇန္တဝဋ္ဌိတဥပဖြစ်ခဲ့တယ်ဝဋ္ဌိတဥပနဲ့အရင်ကဥပတို့ကိုတဲ့သုဒ္ဓဝါဒဥပပဇန္တနာအရင်ကတတ္တဥပပဇန္တနာကိုတစ်ဖက်ရထုတ်ပါတဲ့အဲ့လိုလေးထုတ်ရမယ်အဲ့ဒီတော့တစ်ဖက်ရတွေပရိလောမတွေကတူတယ်ပေါ့အဲ့ဒါလေးကိုဘုန်းဘုန်းတို့ပြောပြမယ်ပေါ့ယတယထဇီဝတ္တနေရိယဥပ္ပေစတိဆိုရင်စောစောကပြောခဲ့တယ်လို့ပဲဒီထက်မှပါတဲ့ဥပမန္တများတွေအတင်တဥပအပါဝင်အားလုံးဥပတည်ရနေပြီပေါ့အဲ့တော့ဥပခေနေရိယဥပ္ပေစိတ်ထာလားဆိုတော့ဥပခေနေရိယပဋိသန္ဓေနောက်ပထမဝင်အားစပြီးတော့ခွန်ကြီးတို့ခုဝိုင်းထားတဲ့အဝါနဲ့ဝိုင်းထားတဲ့နေမြေအကုန်လုံးရဆိုတော့ဒီမဲ့သုဒ္ဓဝါဒဝဋ္ဌိရဲ့ပဋိသန္ဓေကာလရဲ့အတင်တဥပကလေးအဲ့ဒါကိုခွန်ကြီးတို့တစ်ဖက်ရထုံးမယ်ပေါ့ဒီခုတစ်ခါကျတော့ခွန်ကြီးတို့အဲ့နံပါတ်1ကသုဒ္ဓဝါဒဥပပဇန္တလေးကိုပဲသုဒ္ဓဝါဒဥပပဇန္ဒနာနောက်အတင်တတ္တဥပပဇန္ဒနာလို့ထုတ်တယ်တစ်ဖက်ရတွေကတော့အတူတူပဲခုနတိုင်းဒါမလို့အပိုင်းခြားတော့နည်းနည်းခွာရပေါ့လေပုဋ္ဌိခါရအပိုင်းခြားတော့ခွာလိမ့်မယ်သုတောဣတိရိတာသုတောကာရပိသောကာရဥပပဇန္ဒနာပုဋ္ဌိစိတ္တဥပဒကနေခြေတံတထယူတနေရင်းစာဥပ္ပေစတိဥပခေနေရင်းစာဥပ္ပေစတိပြီးတော့မှသွားမယ်ပြီးတော့မှပြသွားတော့ခွင့်တော့ဒီမဲ့ဒီမူလီကသတ္တဝဘာနာယထာဥပခေနေရဥပ္ပေစိတ္တဆိုတော့ခွင့်တော့ဒီမဲ့အဝါကြီးနဲ့ဝိုင်းထားတာရှိတယ်အဲဒါနှစ်နယ်ပဲသုံးနယ်မြေအကုန်လုံးရတယ်သောမနတတုံကတော့သုံးနယ်မြေပဲဖြစ်ဖို့ရတယ်ဥပခေနေကြတော့နှစ်နယ်မြေသုံးနယ်မြေနှစ်သုံးအကုန်လုံးရတယ်ပေါ့အဲ့ဒီတရားတွေကိုခဏကသုတိနှစ်ခုကိုပဲဘုန်းကြီးတို့သုတောကာရပိသောကာရသွန်တဏ္ဍာထုတ်ပြီးတော့ဘုဒ္ဓစိတ္တတဘေကခဏေရတော့ပဋိသန္ဓေနောက်ပထမဘုံကစပြီးတော့ဘယ်လိုခေါ်ရလိမ့်မယ်လို့ဒီလိုမှတ်သားခဲ့ပေါ့အဲ့လိုမဟုတ်အဲ့တော့လူတို့မှဒီနံပါတ်1ပဋိသန္ဓေသုဒ္ဓဝါဒရဲ့ပဋိသန္ဓေကိုကောက်တဲ့ခါမှာသုဒ္ဓဝါဒဥပပဇန္ဒနာအတင်ယတတ္တဥပပဇန္ဒနာလို့လူတို့မှတစ်ဖက်ရထုတ်ပြီးကြတော့ကောက်တဲ့ခါမှာဆိုလို့ရှိရင်နုရမပု္ပ္ပနဲ့တိုင်းထံပုရိယာကယူဘောဒရပိသပဒပဋိသန္ဓေကိုစေသိတိန်တာသံဃာကလလေးသေးတို့ဥပဒေနဲ့တမေကုဆိုတော့နာဂမိပလတံပုဂ္ဂိုလ်ကသုဒ္ဓဝါဒ5ဖို့အတင်ယတဥပပဇန္ဒဖြစ်သောသူတိပုရိပုဂ္ဂိုလ်ကတင်ယတဘုံရဤလို့ဒါတစ်ဖက်ရောက်ကောက်မယ်ပေါ့တစ်ဖက်ရကြလို့ရှိရင်ဘုန်းကြီးတို့ကစိမ့်ထားတဲ့အဲ့ဒီစိမ့်လေးအတူတူပဲပဋိသန္ဓေစေဥကုဏဝိဒခုနတန်လုံးဝတူတယ်ပေါ့ဒီပြောမှဆိုရင်ပဋိသန္ဓေခါလာပဋိသန္ဓေစေဥကုဏဝိဒစတိတပြင်စတင်တာကမ္မဇဂလ39စီ4စီတွေဥပဒနာတမေကုဆိုတော့သုတောကာရပိသောကာရဥပပဇန္ဒဖြစ်တဲ့ပုရိသေပုဂ္ဂိုလ်ရဲ့အောက်ထံပုဂ္ဂိုလ်3ယောက်တို့ပါသုတောကာရ4ပေါ့သုဒ္ဓဝါဒကျင်သောပိသောကာရ7ပေါ့ပုဒ္ဓိခါကြတော့ခွင့်တို့ကြည့်မယ်ပဋိသန္ဓေနောသုဒ္ဓဝါဒဖြစ်ရင်ပဋိသန္ဓေနောပထမဘဝင်မှာစပြီးသုတိတံအောင်ကျွန်းတော်သုတောကာရပိသောကာရဖြစ်ရင်ပဋိသန္ဓေနောပထမဘဝင်မှာသုတိတံအောင်ပေါ့ပဋိသန္ဓေကတရားကောက်ထားလို့ဖြစ်တဲ့စိတ်တို့ဥပဒနာတမေကုဆိုတော့ပုရိသေပုဂ္ဂိုလ်ရဲ့အရိယပုဂ္ဂိုလ်ရှိရောက်သူကသုတောကာရလေးကိုပိသောကာရ26ပုံရဤလို့အဲ့ဒီတချမ်းကိုအဲ့လိုဆိုကောက်မယ်ပေါ့အဲ့တော့ခုအဲ့ဒီကတချမ်းလေးကိုပဲကိုင်းယူတင်နေတယ်မူဥပခေနေတယ်မူဒီနုလောမတစ်ဖက်ရနှစ်ဖက်ရတချမ်းလေးကိုသဘာဝမြတ်ဆိုပြီးတော့ကောက်ကြည့်ရအောင်တင်မှပြယတယထာဇိဝိတ္တန္ဒရိယံဩပစ္စတိတတတထာဥပခေန္ဒရိယံဩပစ္စိထာတိသုဒ္ဓဝါတံဥပပစ္စန္ဒာနံအတညတတံဥပပစ္စန္ဒာနံတေတံတထာဇိဝိတ္တန္ဒရိယံဩပစ္စတိနောသတေတံတထာဥပခေန္ဒရိယံဩပစ္စိထာဣတရေတံသတုဝောကာရံပစ္စဝောကာရံဥပပစ္စန္ဒာနံပဝေတေစိတ်တတဥပဒခေနေတေတံတထာဇိဝိတ္တန္ဒရိယံစာဩပစ္စတိဥပခေန္ဒရိယံစာဩပစ္စိထာ
အနုလောမပု္ပ္ပာ၌တန်တိဋ္ဌံပုရိအယာကယူပဝဇရပြင်စမဇံပတိတန်တိစိတ်တေကုစေတသိတ်တိန်တာကမ္မစကလလေးစီတို့ဤဥပ္ပါဒကနာသမင်ကြီးဟုဆိုအပ်သောအနာဂမိဖလက်ထံပုဂ္ဂိုလ်တို့အားတုတ်တဝါဒငါဘုံအတိညတဥပပစ္စန္ဒဖြစ်သောတုကတိအားဟိပုထုဇဉ်ပုဂ္ဂိုလ်တို့အားအတိညတဘုံယာဤပဋိသန္ဓေစိတ်ဧကုဏဝီတာစေတသိက်ပြင်စတိန်ကာကမ္မစကလ3စီ9စီ4စီတို့ဤဥပ္ပါဒကနာတမင်ကြီးဟုဆိုအပ်သောစတုဝကာရာပြင်စဝကာရာဥပပစ္စန္ဒဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်အောက်ပလက်တံပုဂ္ဂိုလ်3ယောက်တို့အားစတုဝကာရလေးဘုံသုတ်တဝါဒကျင်သောပြင်စဝကာရာ20ဘုံပဝိတိအခါသုတ်တဝါဒဖြစ်ပဋိသန္ဓေနောင်ပထမဝေမစာ၍သုတိတိုင်အောင်ကျွင်းသောစတုဝကာရာပြင်စဝကာရဖြစ်ပဋိသန္ဓေနောင်ပထမဝေမစာ၍သုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဥပ္ပါဒနာသမင်ကြီးဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်၏ယာရိယပုဂ္ဂိုလ်6ယောက်တို့အားစတုဝကာရ4ဘုံပြင်စဝကာရ26ဘုံလဲရာဤတန်တရားကနောက်တာရာဤအဲ့တော့လက်ဖက်ရရဲ့တချမ်းပင်တွေကလည်းပရိလောမတစ်ဖက်ရဖြစ်မယ်လို့မျှော်တွေးပြီးတော့ကိုအနုလောမတစ်ဖက်ရကိုပဲတစ်ဖက်ရနှစ်ဖက်ရကိုပဲကျန်တဲ့ပုဂ္ဂိုလ်တွေလည်းရအောင်ပေါ့။အဲတော့မလာမင်းရပဲထပ်ပြီးတော့ပူဇော်ကြည်သားမှာ။အနုလောမနော်ဗျ။ယတယေယတယေထာဇီဝိတ္တိန္ဒြိယံဩပစ္စေတိတတတထာဥပခိန္ဒြိယံဩပစ္စိတ်ထာတိသုဒ္ဓဝါတံဥပပစ္စန္တာနံအတိညတတံဥပပစ္စန္တာနံတေတံတထာဇီဝိတ္တိန္ဒြိယံဩပစ္စေတိနောသတေတံတထာဥပခိန္ဒြိယံဩပစ္စိတ်ထာဣတရေတံစတုဝကာရံပြင်စဝကာရံဥပပစ္စန္တာနံပဝေတေစိတ်တတာဥပါဒခေနေတေတံတထာဇီဝိတ္တိန္ဒြိယင်စာဥပ္ပစ္စေတိဥပခိန္ဒြိယင်စာဥပ္ပစိတ်တာအနုလောမပု္ပ္ပာ၌တန်တိဋ္ဌံပုရိယယာကရူပဝဇရပြင်စမေသံပတိတန်တိစိတ်တေကုစေတသိက်တိန်တာကမ္မစကလလေးစီတို့ဤဥပ္ပါဒကနာသမင်ကြီးဟုဆိုအပ်သောအနာဂါမိဖလက်တံပုဂ္ဂိုလ်တို့အားတုတ်တဝါဒငါဘုံအတိညတဥပပစ္စန္ဒဖြစ်သောတုကတိအာဟိပုထုဇဉ်ပုဂ္ဂိုလ်တို့အားအတိညတဘုံယာဤပဋိသန္ဓေစိတ်ဧကုဏဝီတာစေတသိက်ပြင်စတိန်တာကမ္မစကလ3စီ9စီ4စီတို့ဤဥပ္ပါဒကနာသမင်ကြီးဟုဆိုအပ်သောစတုဝကာရာပြင်စဝကာရာဥပပစ္စန္ဒဖြစ်သောပုထုဇဉ်ပုဂ္ဂိုလ်4ယောက်အောက်ဖလက်တံပုဂ္ဂိုလ်3ယောက်တို့အားစတုဝကာရ4ဘုံသုတ်တဝါဒကျင်သောပြင်စဝကာရ20ဘုံပဝိတိအခါသုတ်တဝါဒဖြစ်ပဋိသန္ဓေနောင်ပထမဝေမစာ၍သုတိတိုင်အောင်ကျွင်းသောစတုဝကာရာပြင်စဝကာရဖြစ်ပဋိသန္ဓေနောင်ပထမဝေမစာ၍သုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဥပ္ပါဒကနာသမင်ကြီးဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်အရိယာပုဂ္ဂိုလ်6ယောက်တို့အားစတုဝကာရလေးဘုံပြင်စဝကာရာ26ဘုံလေးရာဤတန်တရားကနောက်တာရာဤဟုတ်ပြီဘယ်လိုပฏิလောမဝိပင်ရတော့ခုနကသောမနတိန်တွေမူလီအတိုင်းပဲစတောကာရပြင်သောကာရသွန်ဒါနာအဲ့တော့အတူတူပဲစတောကာရပြင်သောကာရသွန်ဒါနာတော့ခွေးတို့ကပန်းရောက်လွင့်နဲ့ခြေထားတဲ့သုတိနှစ်ခုကိုပဲကောက်အောင်လုံးဝတူတယ်ပိုးတိစိတ်တတပင်ကခဏီကြတော့ခွေးတို့ဒီပဋိသန္ဓေနောင်ပထမဘုံမှာစပြီးသုတိအနန္တရတိုင်အောင်ကျင်းသောစတောကာရပြင်သောကာရဖြစ်ရင်ဆိုတော့ပဋိသန္ဓေမှာဆိုသုတိအနန္တရတိုင်အောင်ဆိုတော့အဲ့ဒါလေးအပိုင်းခြားလေးရပြီးတော့နှစ်တောင်တိုးလာတယ်ပေါ့ဒါလေးပဲထူတယ်ပေါ့ဝိပင်းကလည်းပဲလုံးဝတူသွားပြီပြန်ပြောမယ်ဆိုလို့ရှိရင်ဝိပင်းကကိုသောမနတိန်တွေမူလီအတိုင်းပဲပြီးတော့မှတစ်ဖက်ကသတောကာရပြင်သောကာရသွန်ဒါနာအဲ့ဒီကောက်တာကိုခွင်းတို့ခုပန်းရောင်လေးနဲ့ခြေထားတဲ့သုတိတစ်ခုကိုကောက်သတောကာရ၄ဘုံပြင်သောကာရ16ဘုံကိုကောက်ရမယ်အဲ့တော့ပို့တိစိတ်တဘင်္ဂကနေရတော့ပို့တိအခါသုဒ္ဓဝါဒဖြစ်ပဋိသန္ဓေနောင်ပထမဘုံမှာဆိုရင်သုတိအနန္တရတိုင်အောင်ကျွန်းတော်သုတောကာရပြေသောကာရဖြစ်ရင်ပဋိသန္ဓေမှာဆိုရင်သုတိအနန္တရတိုင်အောင်ဖြစ်တဲ့သုတိခဏတရသမီးကုဆိုတော့ပုထုဇဉ်ပုဂ္ဂိုလ်လေးယောက်အရိယာပုဂ္ဂိုလ်6ယောက်တို့အားသုတောကာရ၄ဘုံပြေသောကာရ26ဘုံလည်းရဤနုရောမတန်တရားလေးရဤတန်တရားကနောက်တော့ရဤလို့ဆိုမယ်။အဲဒါဆိုလို့ရှိရင်ဒေါမလာမြရပဲယတ္တဝပန္နယထဥပက္ခိနိရိယဥပ္ပစိဋ္ဌာလို့ဆိုကြရအောင်ပေါ့။
Yata wapana yata upekindri yan obyezeita tata data zivi dendri yan obyezeti saduwokara pinsawokara sawenda nan pawede saitata bingakeni de tan data upekindri yan obyezeita nosa de tan data zivi dendri yan obyezeti saduwokara pinsawokara upabyezanda nan pawede saitata upekeni de tan data Upekindri Yensa Obyezeita Zivi Dendri Yensa Obyezeti Patiloma Bosa Nai Tande Tambo Yaga Udise Guna Vida Sedate Piensa Denda Asonzon Kamsa Yodo I Bengatana Tamingi Suato Pudusim Bogole Yao Paletam Bogole Yao do Wakara Le Bon Piensa Wakara Nase Chao Bon Poeti Eka Tawata Pati Dandi now Patama Wemasa Yu Sudi Nandra Dine out Jane Do Satuokara Pinsa Wokara P and Pati Dandi Masa Yu Sudi Nandra Dine out Jadai Pase Do E Pingakana the Mingi Usuato Pudu Zimbokuli Ria Pokushi out do Satuokara Le Bon Pinsa Wokara Nasecha Boya E Anulo Ma Tandia Leya Tandeyaga Nautaya Abi Puido Gu, isn't he got a two on the me? Tuda Wadana, Ubabadi Sita Dabinga Canadian Dada, Sondana, Lutom. Eli Fonda Nuloma to pay a Chandia, don't want to go. Yuba Pisamaza Sudi to go to the Dinda, to you bring another Miguswado, Tuda Wada, Sonda Pieto, Nagami Tampuku, Tuda Wada, Amtombo. At the end that Sonda Pieto, Tudi, who is in Bogua, the end that. Jai from Ebo, Yamjome body. I visited the Yajunga Duda Wadana, Ubabadi ticket that being a candy. I think at that song Dana did and data. You did the years and now obesity, Ubakin the years and now obesity. And Loma Busan at the Intamboy, I visited the Yajunga, you were what up as a bazam, Sudi to Kusidi in that way, bringing at the Migusuado. Nagamura Bogua Duda Wadanga, so not you and you're going to bring at the Migusuado. I think that's on that with the 2 days with the board. I think that for Jai do I do Sulam about kind of Lucy, isn't it? And they are trained with Suji all my level point to me, name the Payado upon the forget and see them. Pisanay Tandia Jinga, Tugdawata, Nan Upabati, Sikata, Binga Kenny, Atinyata, Dasawenta, Nanti, Tantata. Sivi Dendri Yensana, Obyezeti, Ubekendri Yensana, Obyezeta, Pisanay Tania Yaga, Luba Wazara, Pisamazan, Supizete, Ku, Seta Dinda do, Seta Dinda do e. Ingekana the Mingi Usuato, Nagami Platambo Godu, Togdawata Ngabo, a sonson, though Sivita Nawagala Yodu, E. Bingekana the Mingi Usuato, Adinyata, Sawenda Pieto, Tugadi Ahi, Pudusim Bogudu, Adinyata Boya E. Can't isn't it and the Ajungu tap was original. Timapia. Pisanay Tania Jinga, Togdawata, Nan Upabati, Sikdata, Binga Kenny, Adinyata, Sawenda, Nanti, Tantata, Zivi Dendri Yensana, Obyezeti, Ubekendri Yensana, Obyezeta, Pisanay Tania Jinga. Duba was up in some Mazan Sudizete, who said that they did not do, E. Bingakana, the Mingi Usuato, Nagami Platambo Godo, Togdawatanga, Bo, a sonzon, though Zivita Nawakalayo do, E. Bingakana, the Mingi Usuato, Adinyata, Sawenda Pieto, Tugadi Ahi, Puduzim Bogodo, Adinyata Boya E. I put to Chane. Few days in the that day in the Mulido, don't walk to Babi, but don't walk on to Babi body. As you then remove a candy Muli Kato bear, as you then remove that in the Muli, being the Muli, Mani, Mulido Hare. The long of Mama could be a China James even to Babi, but the Russian point of go, Domina Damu, Dwyer. I'm a point of home to Jita Jimmy Bob. I don't dominate Damu, Ubaka Muli that. We do to me. It had a silly never challenge on the body.
ဘောပန်းရောင်လေးပေါ့အဲ့မှာလူလုံးမှာအာမန္တာလို့ခွန်ကြီးတို့ပြောထားတယ်အဲ့တော့ပရိလောမမှာတော့ခွန်ကြီးတို့ဝိပင်းက2မျိုးရှိနေတယ်2မျိုးရှိနေတယ်ဆိုတော့ကြတော့ပါဠိတော်အတိုင်းပဲခွန်ကြီးတို့ကသွားမှာပေါ့လေဒီပရိလောမမှာခွန်ကြီးတို့ကျင့်ဘုံပတိတစ်ဖက်ရစိတောကာရပိသောကာရသောဒါနာပုရိစိတ္တပင်ကခဏိသောမနတဝိပယုတစိတ္တဥပဒိနေတေတံတထလို့ထုတ်ထားတယ်အဲတဏိကတော့ပါဠိတော်ရှိတဲ့အတိုင်းသွားတာအဲကြောင့်မလို့တပိတစိတ္တပင်ကခဏိသောမနတဝိပယုတစိတ္တဥပဒိခဏိလို့ပဲအဲဒီခွင်းတို့ကတဏိကဆိုတဲ့ပါဠိတော်တွန်းနည်းနဲ့ပဲခွင်းတို့ဆိုရမယ်လို့မှတ်သားခဲ့ခွင်းကအစိမ့်လေးနဲ့ခြေထားတာလေးတိုင်းပဲအဲဒီတော့ခွင်းတို့ကဘယ်လိုဖြစ်တာလဲဆိုကြည့်မယ်ဒီဇာတ်ကိုပဲကြည့်ထားမယ်ပေါ့ဒီဇာတ်ကိုပဲကြည့်မယ်အားလုံးကြည့်မယ်ပေါ့ကြားလားမသိဘူးကြားပါလေဗျဘုန်းကြီးဒီမိုက်ကိုနည်းနည်းလေးကလိမိလို့မလို့ကြားတယ်ဗျယတယထသောမနတင်တိတိယတယထသောမနတင်တိတိယဥပိစတိဆိုလို့ရှိရင်ဘယ်ရတယ်လဲဒီဇာတ်မဲ့ဘယ်ရတယ်လဲဆိုရင်သောမနတဇောဒီသောမနတခိုက်တန်ဒီနံပါတ်3ရတယ်ပေါ့ပြောမဆိုရင်နံပါတ်3ကသောမနတနံပါတ်3ထဲမှာရှိတဲ့သောမနတတိယသောမနတတိယတဲ့ပဋိသန္ဓေခါမှာဆိုလို့ရှိရင်တော့သောမနတပဋိသန္ဓေ10ခုရတယ်ပုရိခါမှာသောမနတကို62ခုလုံးရတယ်အဲ့ဒီကဥစ္စာကိုတတ္တထဆိုတော့ဥပခင်တိရိယံတာတင်တိရိယံပညင်တိရိယံမဏိတိရိယံဆိုတော့သူတို့ကဒီနှစ်ထီအောင်အကုန်လုံးရတဲ့အတွက်ကြောင့်မလို့အာမန္တာပေါ့ဘယ်သူပဲလာအာမန္တာနောက်တစ်ခေါက်ထပ်ပြောမယ်ယတယထသောမနတင်တိရိယံဥပိစတိဆိုရင်နံပါတ်3ကသောမနတပရိသန္ဓေပုတိစိတ်တွေပဲရတယ်ပေါ့နံပါတ်3ပဲရတယ်ဆိုတော့နံပါတ်3ကသောမနတပဲရတယ်သောမနတဥပတိရတယ်ပရိသန္ဓေရဲ့ပုတိရဲ့ပေါ့တတ္တဥပခင်တိရိယံဥပိစိတ်ထလားဆိုတော့သူတို့ကိုကြော်ပြီးတော့နှစ်သုံးအကုန်ရတယ်ဒါကြောင့်မလို့ခွန်ကြီးတို့အာမန္တာလို့ထုတ်ရတယ်လို့မှတ်ရမယ်အဲ့ဒီအာမန္တာရကောက်တဲ့ခါကျလို့ရှိရင်ဘုန်းကြီးတို့နှစ်ဖက်ရကောက်တာပဲဖြစ်ဖြစ်အာမန္တာရကောက်တာပဲဖြစ်ဖြစ်အဲ့ဒါပရိသန္ဓေသောမနတပရိသန္ဓေရှိခုကောက်မယ်ပုတိခံမယ်သောမနတကိုယ်စီ62ခုကောက်မယ်ပေါ့ဒီလိုလေးရှိတယ်အဲ့ဒါဆိုပရိလောမကိုသွားရအောင်ပရိလောမကိုသွားအောင်ဆိုဘုန်းကပြောခဲ့တယ်လို့ပဲယတဝပန္နယထဥပခင်တိရိယဥပ္ပစိတ်ထဆိုတော့ဥပခင်တိဥပ္ပစိတ်ထကြည့်မယ်ပေါ့နှစ်သုံးအပြည့်ရတယ်ပေါ့နှစ်သုံးပြည့်ရတယ်နှစ်သုံးပြည့်ရနေပြီမှလည်းခုနပြောခဲ့ပြီပဲတတ္တသောမနတင်တိရိယဥပ္ပစတိကခွန်ကြီးတို့ပဋိသန္ဓေနောင်ပထမဘုံမှာဆိုင်သုတိတံအောင်တော့ပြင်နောက်ကျွန်းသောသုတောကာလပြသောကာလဖြစ်မဲ့ဆိုရင်လည်းပဋိသန္ဓေမှာဆိုင်သုတိတံအောင်တော့ပြင်နေပေါ့လေအဲ့တော့ဒီအတင်တပြင်မှတပါစွန်တမှတပါအကုန်လုံးရတယ်ဆိုတော့အဲ့ဒါကိုဘုန်းကြီးတို့ကပါဠိတော်မှာကြည့်မယ်ဆိုလို့ရှိရင်သဗ္ဗိတံစိတ္တဘင်္ဂခေထုတ်ထားတယ်နောက်ရကောက်မယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့ဒီမှာရေးထားတဲ့အတိုင်းပဲသုတောကာလပြသောကာလစွန်တနာလို့ထုတ်ထားတယ်ပေါ့လေအဲ့ဒီသဘောတရားကြီးရှိတယ်အဲ့တော့ဘုန်းကြီးတို့ကပါဠိတော်မူတိုင်းပဲပါရအောင်ဘုန်းကြီးကဒီနေ့အစိမ့်လေးနဲ့ရေးထားတဲ့အတိုင်းပဲသွားမယ်သဗ္ဗိတံစိတ္တဘင်္ဂခေသောမနတဝိပယုတစိတ္တဥပါဒိခေတေတံတထဥပခင်တိရိယဥပိစိတ္တနောသတေတံတထသောမနတိတိရိယဥပိစတိနှစ်ဖက်ရောက်ကိုသွားမယ်ပေါ့နှစ်ဖက်ရောက်တော့ဘုံဘုံကပြောခဲ့ပြီသောမနတိနာဥပပိစ္ဆန္ဒနာဘိုးဒီသောမနတတံပြုတ်တစိတ္တဥပါဒိခေတေတံတထဥပခင်တိရိယသဥပိစိတ္တသောမနတိတိရိယသဥပိစတိတို့ဘယ်လိုထုံးမယ်ဘယ်လိုထုံးတော့ခွင့်တို့ကိုပရိလောမပု္ပ္ပံနဲ့တိုင်းထံပုရိယာကကောင်းမယ်ပေါ့ဒီလိုမှပု္ပ္ပံနဲ့တိုင်းထံပုရိယာကကောင်းမယ်ဆိုရင်ပြန်ရှင်းပြအောင်မယ်ယတဝပန္နယထဥပခင်တိရိယံဥပ္ပစိတ်ထဆိုတော့နှစ်သုံးနယ်မြေအကုန်လုံးရတဲ့ဘင်းတွေကိုသဗ္ဗိတံစိတ္တဘင်္ဂခေလို့ထုတ်တဲ့အတွက်ကြောင့်မလို့အဲ့ဒါကိုသုဒ္ဓဝါဒဖြစ်ရင်ပဋိသန္ဓေနောင်ပထမဘုံမှာဆိုင်သုတိတံအောင်ကျွန်းတော်စွတောကာရပြေသောကာရဖြစ်ရင်ပဋိသန္ဓေမှာဆိုင်သုတိတံအောင်ဖြစ်တဲ့စိတ်တွေဘင်္ဂနာသမင်ဒီအဲ့တော့အဲ့ဒီမှာပါတဲ့သောမနတဝိပယုတစိတ္တဥပါဒိခေယဒုက္ခဒုက္ခဒေါမနတဥပခတာကိုတို့ဤဥပါဒိဏတမင်ကုဆိုတော့ပုထုဇဉ်ပုဂ္ဂိုလ်လေးယောက်အရိယပုဂ္ဂိုလ်ရှိရောက်တို့အားစွတောကာရ၄ပုံမြေသောကာရ26ပုံရ၏လို့ဆိုမယ်ပေါ့နှစ်ဖက်ရကတော့ဘုန်းကြီးတို့ဖုန်းတို့ခုနပြောလိုက်ပြီသောမနတိနာဥပပိစ္ဆန္ဒနာတို့ဤဥပါဒိဏတမင်ကုဆိုတော့ဒွေတိပုထုဇဉ်အပ္ပရံပုဂ္ဂိုလ်၃ယောက်တို့အား
အောက်ရပုဂ္ဂိုလ်3ယောက်တော့ကာမတုတိခုနှစ်ပုံသူကိနဲ့ဒီပါဒရာ9ပုံဥဒိခါပေါ့သောဏတာဂုတ်စိတ်62ခုတို့ဤဥပါဒေနာတမေကုဆိုတော့ဥဒိတဲ့ပုဂ္ဂိုလ်လေးယောက်အရိယပုဂ္ဂိုလ်10ယောက်တို့အားသတောကာရ4ပုံမြေသောကာရ26ပုံလေးရ၏လို့ဘယ်လိုကောင်းမယ်ပေါ့ဘုန်းကြီးကရှင်းလားမသိဘူး ရှင်းပါတယ်ဗျကံကဲလို့ဆိုလို့ရှိရင်သောမနတိန်နေတယ်မူဘက်ခင်နေတယ်မူကိုကံတော်မလာမင်းရပဲပူဇော်ကြည့်တယ်ပေါ့ယတယထာသောမနတိန်ရိယံဥပ္ပစ္စတိတတတထာဥပခိန္ဒရိယံဥပ္ပစိတ်ထာတိအာမန္တာယတဝပနာယထာဥပခိန္ဒရိယံဥပ္ပစိတ်ထာတတတထာသောမနတိန်ရိယံဥပ္ပစ္စတိတိတဗေတံစိတ်တတာဘင်္ဂခေနိသောမနတဝိပယုတ်တာစိတ်တတာဥပါဒခေနိတေတံတထာဥပခိန္ဒရိယံဥပ္ပစိတ်ထာနောသတိတံတထာသောမနတိန်ရိယံဥပ္ပစ္စတိသောမနတိနာဥပပစ္စန္တာနံပဝေတေသောမနတာတံပယုတ်တာစိတ်တတာဥပါဒခေနိတေတံတထာဥပခိန္ဒရိယံဥပခိန္ဒရိယံသာဥပ္ပစိတ်ထာသောမနတိန်ရိယံသာဥပ္ပစ္စတိဟောပတိလောမပု္ပ္ပာ၌တဏိဋ္ဌံပုရိအရာကမုတ်တုတ်တဝါဒနေစဆိုရမှာနော်တုတ်တဝါဒဖြစ်ပတိတန်နောင်ပထမဘွေမစာ၍သုတိတိုင်အောင်ကျွင်းသောစတုဝကာရပြင်စဝကာရဖြစ်ပတိတန်ဒီမစာ၍သုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးဒုက္ခဒုက္ခဒေါမနတာဥပက္ခတာကုစိတ်တို့ဤဥပါဒခဏသမင်ကြီးဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်အရိယာပုဂ္ဂိုလ်10ယောက်တို့အားစတုဝကာရလေးဘုံပြင်စဝကာရ26ဘုံရဤဒေါမနတာပတိတန်ဒီစိတ်တို့ဤဥပါဒခဏသမင်ကြီးဟုဆိုအပ်သောပြင်စဝကာရဥပပစ္စန္ဒဖြစ်သောဒီဟုတ်ပြီရတယ်ဒွေတိယပုထုဇဉ်ဟုတ်ပြီဒွေတိနော်ဒွေဟိတိဟိပုထုဇဉ်အောက်ဖလက်တံပုဂ္ဂိုလ်3ယောက်တို့အားကာမတုဂရိ9ဘုံသူဘကိဏတိုင်အောင်သောရူပဝဇရ9ဘုံသောမနတာတဟဂုစိ62ခုတို့ဤဥပါဒခဏသမီးပုဒိခာဘုံမအဲ့ဒါပွေတိထဲမှာနော်တင်မဖြစ်ပဝေတိဧကာသောမနတာတဟဂုစိ62ခုတို့ဤဥပါဒခဏသမင်ကြီးဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောက်အရိယာပုဂ္ဂိုလ်10ယောက်တို့အားစတုဝကာရလေးဘုံပြင်စဝကာရ26ဘုံလဲရဤတန်တရားကနောက်သားရဤအနုလောမှာ၎င်းနောက်သားရဤကဲနောက်တစ်ခေါက်ပူဇော်အောင်မယ်တဲ့ဥစ္စာအဲ့တော့ဘုံဘုံပြန်ပြပါအောင်မယ်လေအဲ့တော့ဘုန်းကြီးတို့ဟိုဒီနှစ်ထဲမဲ့ကကိုဓမ္မမိုက်ချရပြီးသေးတယ်နော်ဘုန်းကြီးတို့ဟုတ်လားတင်မဓမ္မမိုက်ချမယ်ဆိုတော့ဒါနဲ့လုံးဝတူတာကြီးတစ်ခုပြောပြမယ်ပေါ့အဲစာအုပ်ရှင်စာအုပ်ကလေးနဲ့လှန်လိုက်စာမျက်နှာ58 59စာမျက်နှာ58 59တပါပြီဗျအဲ58ပြောမယ်ဆိုလို့ရှိရင်အဲ့ဒီသောမနတကကုသိုလ်နဲ့တူတယ်အဲ့ဒီစာမျက်နှာ58ကိုကြည့်မယ်ဆိုရင်ယတကုသလဓမ္မဥပ္ပဇံတိဆိုလို့ရှိရင်နံပါတ်4ပဲရတယ်အဲ့ဒီမြေကုသိုလ်ဇောတွေဟုတ်တယ်မဟုတ်လားတင်ပါဗျတတတထဟိုအကုသိုလ်မူလီပဲလာဗျာကတမူလီပဲလာဆိုတော့ဗျာကတမူလီဆိုရင်တော့အဲ့ဒီ2 3 4အကုန်ရတာပေါ့လေအကုသိုလ်ဆိုလို့ရှိရင်တော့3 4အကုန်လုံးရတာပေါ့ဒါကြောင့်လူလောမမှာအာမန္တထုတ်တာအဲ့လိုထုတ်လိုက်တယ်ပေါ့ဒီသဘောတရားအတူတူပဲပြည်လောမပြန်မယ်ဆိုရင်ယတ္တဝပဏယတ္ထအကုသလဓမ္မဥပ္ပစိတ်ထဆိုရင်3 4အကုန်ပြည့်ရတယ်ဗျာကတဓမ္မဆိုရင်2 3 4 3ခွက်အပြည့်ရတယ်ပေါ့အဲ့ထက်မဲ့ကအဲ့ထက်ကဘင်းတွေကိုတပိစာစိတ်တဘင်္ဂခဏီကုသိုလ်မဟုတ်တဲ့ဝိပကိရိယာအကုသိုလ်တရားတွေကိုတော့ကုသလဝိပယုဒ္ဓစိတ်တဥပါဒခဏီတို့ထုတ်တာဆိုတော့အဲ့ဒီဓာတ်နဲ့လုံးဝအကြံကအတူတူပဲအဲ့ဒီရှင်းချက်ကလေးကိုစာမျက်နှာ59မှာရှိတယ်ဒီလုံးဝဥဒ္ဒံတူတာဒီဥစ္စာတွေနဲ့အဲဇာတစ်ခုကိုတေချာပေါက်နားလေတယ်ဆိုရင်ဘုန်းကြီးတို့တေချာပေါက်သဘောပေါက်ရင်ဘုန်းကြီးတို့အကုန်လုံးတူတာတင်ပါဖြစ်အကုန်လုံးတူတယ်ပေါ့ကိုလည်းပဲဘုန်းကြီးတို့ကိုယတသောမနတင်လေးတွေကဥပ္ပေစတိဖြစ်ဆက်ဆိုရင်နံပါတ်3ပဲရတယ်နံပါတ်3ကတော့မှအကုန်မဟုတ်ဘူးသောမနတရဲ့ဥပပေရတယ်ဒါနဲ့ဥပဒေမရဘူးအဲပဋိသန္ဓေဥပပုဒိဥပဒေရတယ်အဲ့လိုရတယ်အဲ့တော့ဘုန်းကြီးတို့ကို
ဒါကြောင့်လူတော်မှာအာမန္တလို့ထုတ်တာပေါ့ရတော့တတတတဟိုရတသောမနတတွေနဲ့ဥပ္ပစ္စတိဆိုလို့ရှိရင်နံပါတ်3ကသောမနတဒီဥပမြတ်တာရတယ်တတဒီဥပခင်လေးတွေကဥပ္ပစိတ်ကဒီနံပါတ်1သုဒ္ဓဝါဒရဲ့ခဏတရမှာတပါးတော်ကြားတွေအကုန်လုံးရတယ်ဆိုတော့အဲ့ဒီမှာဒုက္ခအကုန်လုံးရတာလေခွင်တို့အကုန်လုံးပဲအကုန်လုံးရတယ်တဲ့မဲ့အကုန်လုံးရှုံးကြည့်မယ်ဆိုရင်ကျွန်းတော်စုဒုက္ခရပြည်ဒုက္ခရတွေတဲ့မဲ့အကုန်လုံးသိညွှန်ပါသွားတယ်ဒါကြောင့်မလို့အဲ့ထဲကခွင်တို့ကိုသောမနတပရိသန်တွေနဲ့သောမနတတာကိုစိတ်ကတော့နှစ်ဖက်ရဖြစ်ပြီးတော့ဒီပရိသန်တွေတော့ပထမဘဝမှာစရသုတိတန်အောင်တော့ကျွန်းတော်စုဒုက္ခရဖြစ်မယ်ဆိုရင်သုတိတန်တော့ဘင်းတွေကိုတပ်ပြီးတော့စိတ်တဘင်းကြီးကိုထုတ်တာအဲ့တော့သောမနတဝိပယုတစိတ္တဥပါဒကနိဆိုတာကဘယ်တော့ကိုဥပက္ခဖြစ်ဖို့ရတဲ့တရားတွေကဘယ်တော့ကိုသုဒ္ဓဝါဒရဲ့နံပါတ်1မှာတပါအကုန်လုံးရတာလေဆိုတော့အဲ့မဲ့ဒုက္ခဒုမနတဥပက္ခတာကိုတို့ဤဥပါဒကနတမိဘူးဆိုတော့လို့အဲ့လိုရတယ်အဲ့ဒါနှစ်ဖက်ကတော့ဘယ်တော့ကိုသောမနတပရိသန်တိရှိကိုနဲ့ပုတိကသောနတကိုစိတ်60အခုကိုရတယ်ပေါ့အဲ့ဒါလိုလေးတွေမှတ်သားထားမယ်ပေါ့လေအဲ့တော့ဒါတွေကဘယ်တော့ကိုဒီဓမ္မဒင်လားဒီအိန္ဒိယတင်လားဆိုတော့မဟုတ်ဘူးအိန္ဒိယကလည်းအတူတူဓမ္မမှာလည်းဘုံတို့သင်ကြားခဲ့ပြီးနောက်သင်ကြားမဲ့သင်္ခါရမှာလည်းဒီသဘောတရားရှိတယ်ဘုန်းကြီးတို့သစ္စာမှာလည်းဒီသဘောတရားတိုင်းရှိတယ်လို့ဘုန်းကြီးတို့မှတ်သားရမယ်တခုရရင်အကုန်လုံးရတယ်လောကုသာကတော့ဘုန်းကြီးတို့ဓမ္မနဲ့ဒီအိန္ဒိယလွယ်ကူတယ်ပေါ့လေသင်္ခါရလည်းဘုန်းကြီးရဲ့မဟာဗျူဟာရတော့အမနာလွယ်ကူတယ်ပေါ့သစ္စာတော့နည်းခက်တယ်သဘောတရားတော့ဘုန်းအဲ့ဘုန်းကြီးတို့ဒီမှာလာပြီးတော့စာတက်တဲ့ဘုန်းကြီးတို့တပည့်တွေလည်းတခုကိုတက်ပြီးတယ်ဆိုလို့ရှိရင်ကျန်တာတွေလည်းပဲနီးတူရနိုင်ဖို့လို့ဘုန်းကြီးတို့ပြောပြတာဖြစ်တယ်။ကျန်တာလို့ရှိရင်ဓမ္မလာမြတ်နေတော့သောမနတံဘူဥပခင်တဲ့မူတွေကိုပြန်ပြီးတော့အစအဆုံးဘုန်းကြီးတို့အနုလိုမဲ့ပူဇော်ကြည့်ဦးမယ်။တင်ပါဗျာ။ယတယထာသောမနတိန္ဒြိယံဩပစ္စတိတတတထာဥပခိန္ဒြိယံဩပစ္စိဋ္ဌာတိအာမန္တာယတဝပနယထာဥပခိန္ဒြိယံဩပစ္စိဋ္ဌာတတတထာသောမနတိန္ဒြိယံဩပစ္စတိတိတဗေတံစိတ်တတာဘင်္ဂခေနေသောမနတဝိပယုတ်တာစိတ်တတာဥပါဒခေနေတေတံတထာဥပခိန္ဒြိယံဩပစ္စိဋ္ဌာနောသတေတံတထာသောမနတိန္ဒြိယံဩပစ္စိဋ္ဌာသောမနတေနာဥပပိစ္ဆန္ဒာနံဘဝေတေသောမနတာတံပယုတ်တာစိတ်တတာဥပါဒခေနေတေတံတထာဥပခိန္ဒြိယင်္စာဥပ္ပစ္စိဋ္ဌာသောမနတေယင်္စာဥပ္ပစ္စတိပတိလောမပု္ပ္ပာ၌တန်ဋိဋ္ဌံပုရိယကပတိလောမပု္ပ္ပာ၌တန်ဋိဋ္ဌံပုရိယကသုဒ္ဓဝါဒဖြစ်ပတိတန်တေနောင်ပထမဘွေမစာ၍သုတိတိုင်အောင်ကျွင်းသောစတုဝောကာရအပြင်စဝောကာရဖြစ်ပတိတန်တေမစာ၍သုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘုရခဏတမင်ကြီးဒုက္ခဒုက္ခဒေါမနတာဥပက္ခသဟကုတ်တို့ဤဥပါဒကနာတမင်ကြီးဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးရာအရိယာပုဂ္ဂိုလ်ရှစ်ယောက်တို့အားစတုဝကာရလေးဘုံပြင်စဝောကာရ26ဘုံရာဤသောမနတပတိတန်တိရှိကုတို့ဤဥပါဒကနာတမင်ကြီးဆိုအပ်သောပြင်စောဒွိဟေတိဟေပုတုဇဉ်အောက်ဖလက်တံပုဂ္ဂိုလ်3ယောက်တို့အာကာမတဂရိခုနှစ်ဘုံသူဘဂိဏတိုင်းအောင်သောရူပဝေစရကိုဘုံပဝိတိအခသောမနတတဟကိုစေ62ခုတို့ဤဥပါဒကနာတမင်ကြီးဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးရာအရိယာပုဂ္ဂိုလ်6ယောက်တို့အားဒုဝကာရလေးဘုံပြင်စဝကာရ26ဘုံလေးရာဤတန်တရာကနောက်သားရာဤအနုလောမှာ၎င်းနောက်သားရာဤအဲ့တော့ကျန်တဲ့တပည့်တွေလည်းပဲဤပြလို့ဆိုလို့ရှိရင်ရနိုင်တော့ပြီးတို့ညှို့လင့်ယုံကြည်တယ်ပေါ့အဲ့တော့ပြစ္ဆနိကဘာကြံတယ်လဲဆိုနံပါတ်1အပြည့်ကြံတယ်သူအတင်းအသက်အပြည့်ကြံတယ်ပေါ့အဲ့ဒါကြောင့်မလို့ခွန်ကြီးတို့ပြစ္ဆနိကတော့သုဒ္ဓဝါဒနဲ့အတင်းအသက်ကိုထိုးရမယ်ပေါ့သုဒ္ဓဝါဒဥပပိစ္ဆန္ဒနာအတင်းယတတ္တနာဒီတန်တတ်တယ်လို့ထိုးပြီးတော့မှယာကဒီဘောဓရပြစ္ဆေမတံပဋိတန်နေတူစိတ္တိတင်တာတို့ခဏတရတမင်ကူဆိုတော့ခဏတရလို့သုံးရမယ်အကုန်လုံးဖြန့်ခဲ့လို့ခဏတရတမင်ကူဆိုတော့အနာဂါမိဖလတံပုဂ္ဂိုလ်ကသုဒ္ဓဝါဒ5ပေါ့အတင်းတဥပပိစ္ဆန္ဒသွန်တာပြီးတော့သူတိပုတ္တရင်ပုဂ္ဂိုလ်ကအတင်းတပေါ်ရဤလို့အဲ့ဒါလေးကိုဆိုခေါ်ရမယ်။ခိုင်းဒါလို့ရှိရင်ဒါတော့လွယ်သွားပြီဆိုတော့
တော်မနာမြင်ရပဲပြဿနာတန်တရားကျွင်းကလို့ထိုးကောင်းတယ်ပေါ့ ပစ္စနိတန်တရားချင်းကသုဒ္ဓဝါတံဥပပစ္စန္တာနံအတိညတတ္တာနံတေတန္တထာတေတန္တထာသမဏတိန္ဒိယေသာနာဥပ္ပစ္စတိဥပကိန္ဒိယေသာနာဥပ္ပစိဋ္ဌနာဥပ္ပစိဋ္ဌေပစ္စနိတန်တရားချင်းယာကရူပဝဇ္ဇရာပစ္စမတံပိတနေစိတ်တေကုစိတ်တိလာတို့ဤခဏတရားစွာတော့နာဂပလတံပုဂ္ဂိုလ်တို့အားသုဒ္ဓဝါဒငါဘုအတိညတဥပပစ္စန္တာသဝန္တဖြစ်တော်တတိယဟိပုထုဇဉ်ပုဂ္ဂိုလ်တို့အားအတိညတဘုံယာဤ အဘိဘုန်းကြီးတို့တပည့်တွေအလုံးမဲ့ရနိုင်လိမ့်မယ်လို့ညွှန်နေတယ်ပေါ့လေ။ကိုင်းဟိုကျန်တဲ့ပုဂ္ဂိုလ်တွေကမသိသေးဘူးဆိုရင်ဘုံထပ်ရှင်းပြအောင်မယ်။ဒါလေးကိုရှင်းသွားမှဖြစ်တဲ့အတွက်ကြောင့်မလို့ဘုန်းကြီးတို့မေးကြည့်ရမှာအောင်ဘုန်းကြီးတို့ဒုက္ခကိုရပါလားဘုန်းကြီးဖုံးပါပြီးတော့ရရင်ထပ်ပြီးတော့ရှင်းပြအောင်မလဲပေါ့။ရပါလားပေါ့။ရှားကြပြီဆိုရင်ဘုန်းကြီးတို့ကဥပက္ခမူကိုသွားမယ်ပေါ့ဥပက္ခမူတတ်တဲ့နေတဲ့မူတွေကိုသွားမယ်လို့ဘုန်းကြီးတို့အဲ့တော့ခုဒီမဲ့အောင်နာလေးကမှတ်ချက်တယ်ရေးထားတာဥပက္ခစာတော်တရားများပြစ္ဆုတ်ပံဘက်ကဖြစ်ရင်တဲ့အတင်တမအတင်တဥပမာတပါဝုထိရှိတဲ့ဥပဒီလိုတတိပြုဤချက်လက်ကိုတရားပါအတိုင်းတန်တရားလိုက်ယုံတာဖြစ်၍လူရင်းထုတ်တာအရာကောက်တာပြီးဆိုတော့ဟုတ်တယ်ပေါ့အဲ့တော့လူကြရေပေါ့အဲ့ဒါခုဒီလုံးမှာတစ်ဖက်အများကြီးနော်တွင်ဘာနာပတိလုံးမှာတစ်ဖက်ရနေလူကြီးဒီသောမနတမူမဆက်ရင်ဘူလီနဲ့ဘာနာပုဂ္ဂလဘာနာဘုလောကာတာဒီလုံးမှာများလူကြသည်လို့အဲ့လိုလေးညွှန်လာတာအဲ့ဒါဘုံဘကုပါပြောမှလဲဆိုလို့ရှိရင်ခဏကအဲ့မဲ့မှတ်ချက်ဆိုတာဥပက္ခစာတော်တရားများပြစ္ဆုတ်ပံဘက်ကမူဖြစ်ခဲ့ရင်ပေါ့လေအတိတမတပါဝိရိယမြဥပအားလုံးရတယ်ဆိုတော့ဘုန်းကြီးတို့ယတ္တယထဥပခင်တိရိယဥပိစတိဆိုတော့သုဒ္ဓဝတ္တဝိထိမှာရှိသမျှတရားတွေရဲ့ကျွန်းတော်အတိတမတပါတော့ဥပတွေအကုန်လုံးရတယ်ပေါ့လေဒီလိုလေးမှတ်သားရမှာပေါ့တတ္တတတိနေရိယဝိရိယတိရိယတတိနေရိယသမာဓိမြေရိယမနေတိရိယစာတော့ဥပိစိဋ္ဌတွေကဘုန်းကြီးတို့အဲ့ဒီနှစ်သုံးပြည့်တာလိုက်နေတယ်ပေါ့လေသုဒ္ဓဝတ္တဝိထိနံပါတ်1ကဥပကိုမလိုက်နိုင်ဘူးဒါကြောင့်မလို့ဘုန်းကြီးတို့လူလုံးမတစ်ဖက်ကိုသုဒ္ဓဝါဒဥပပိသန္တနာဒီတန်တထလို့ထိုးရမယ်ပေါ့အဲ့ဒါဘာလို့လဲဆိုလို့ရှိရင်ဒီတောမနသုဒ္ဓဝါဒဝုထိဆိုတာကသုဒ္ဓဝါဒဝုထိဆိုတာကပြင်စမတံဝုထိပြင်စမတံဆိုတာကဘုန်းကြီးတို့ဥပက္ခဖြစ်လို့ဒီမှာလာခဲ့ဒါကြောင့်မလို့ဘုန်းကြီးတို့ဥပက္ခကကြီးပြိတ္တန်ရစပြီးတော့အကုန်လုံးဥပမာဏမြတ်တွေရတယ်အဲနှစ်ဖက်ကတော့ဣတိရိတဥပက္ခယဥပပိသန္တနာပုဒ္ဓိဥပက္ခသံပြုတာစိတ္တတာဥပဒေခဏီထုံးမယ်ပရိလောမကြည့်မယ်ပရိလောမတော့ခုနအတိုင်းပဲလုံးဝတူတယ်ပေါ့လေအဲ့ဒါကိုဥပက္ခဝိပယုတ္တလို့ပြောင်းလဲထုတ်ရုံမှရှိတယ်ယတဝပန္နယတတတိတရိယံဥပ္ပိစိဋ္ဌဆိုလို့ရှိရင်နှစ်သုံးအပြည့်ရတယ်တတတထဥပခင်တရိယဥပ္ပိစတိလားဆိုတော့အဲ့ထဲကဘင်းတွေကိုတပိတစိတ္တဘင်းငယ်ကလေးထုံးမယ်ဥပက္ခမဟုတ်တဲ့ဒုက္ခဒုက္ခဒေါမနတဥပက္ခဒေါမနတတကုတ္တရဲ့အဲ့ကဥပါဒေခဏတွေကိုတော့ဥပက္ခဝိပယုတ္တစိတ္တဥပါဒေကနေဒီတန်တထလို့ထုံးမယ်ပေါ့အဲ့လိုဆိုတော့အဲ့ဒါဘုန်းကြီးတို့ဘုံဆော့ပြမယ်ကြည့်မယ်နားထောင်မယ်ယတယတဥပကေတိယံဥပိစတိတတတထတတိတိယံဥပိစတိတိနံပါတ်1ကသုဒ္ဓဝါဒရဲ့ဥပကလေးကိုသုဒ္ဓဝါဒဥပပိစ္ဆန္ဒနာဒီတန်တထအခြေခံသဘောတရားပြောရမှာဘုန်းကြီးတို့ကဥပက္ခဖြစ်စေဆိုလို့ရှိရင်ဒီဝိထိမှန်ကစောစောပြောသလိုပဲပြင်စမဇံဝိထိဖြစ်တဲ့အတွက်ကြောင့်သုဒ္ဓဝါဒဆိုတာကပြင်စမဇံဥပက္ခဝိထိဖြစ်လို့ဥပက္ခတရားဒီမှာလည်းပဲဥပတိကုံလို့ရဥပက္ခကဥပ္ပစ္စတိဥပက္ခဥပ္ပစ္စတိဆိုကြရကိုပဲဥပက္ခပရိဒဏ်နေ7ခုနဲ့တာကိုစိန်55ခုရတယ်လို့အခြေခံအဲ့လိုသိထားရမှာအဲ့လိုမသိရင်တော့မရဘူးပေါ့နောက်တော့ထားပြောမယ်ယတယထဥပခင်တိယဥပ္ပစ္စတိဆိုလို့ရှိရင်ဥပခင်တိယဥပ္ပစ္စတိဆိုလို့ရှိရင်အဲ့တော့ဥပက္ခပရိဒဏ်နေ7ခုရဲ့ဥပက္ခတာကိုစိတ်55ခုရထားပြီဒီဝိတိမဲ့ဆိုလို့ရှိရင်တော့ဘုန်းတော်ဆောကပြောသလိုပဲဒီပရိဒဏ်တွေကစပြီးကြတော့အတင်တဥပမာတစ်ပါးကျမ်းစာတွေရနေပြီလို့မှတ်အဲကြောင့်ယတယတဥပခင်တိယဥပ္ပစ္စတိတတတထအတင်တရိယဥ
Obesitadi Tuda Wada Ubabisa Dana Didan Data Ubakendia Ubesati Nosati Data Didia Ubesita Idida Ubakaya Ubabisa Dana Would Ubakatam Yuda Sita Ubadekani Didan Data Ubakendians are Ubesati Tadinians are Ubesita Yadoabana Yata Tadinia Ubesita Nito good point of wine that had our when you come on. Dada Ubakendia Ubesita last or Ubesity last solution. I did a wine up in you. Davida Zeta being a cane Ubaka mode Ubadiwo. Ubaka would you that say that Ubadekani than data that in area obesity. That didn't data. That in area obesity in the Payado to Gabi, Ubakaya, Babazana would say that Ubaka damn you that say that Ubadekani would it. Ubaka damn you that say that Ubadekani to me. Obi point to go Nuloma to Paya come about. Nuloma to Paya come back and Nuloma Budan and Tambu Yaga. You might be some somebody than it goes in that way. Oh, but I can't make you swallow. Nagami Flatambo Guru Dawa Dang, Abu Yai. The Paya Gomebo. The Paya Little Taga, Ubakaya, Ubabazan, and the Lutu de Jow. Ubakabri than they sent a cool to Obadan at the Migu Swado. Uduzembo Gulia, Orambo, Tonyo Dua, Kama Setebo. Kama Setebo, Webo, Dudawa Dang, Abu Ayiba Lebo. Udia. Udia Ka Ubakanda goes in as an agro Obadan at the Migu Swado. Uduzembo Gulia, the Abogo, she out was to do Kada live on Bezokada. Said Chopon Yai and the Agana Yai. Abdiloma of Puito W. Said that being a candy. To the one that she Didani number the map where Massa used to detail. You know, the Dogara Bizokara PM, Didani Massa used to detail. She does being a canada maybe. Duka Doka, Dominada go to Obadana the Migu Swado. Who is the Mogolia, the Abogo, she out to us to Dokara, Bizokara. The Chopon Yai, Nuroma, than the Ali, than the Aga, now the Yai, you swallowing. And the Russian of Puito Gunelli, Jimmy Melutin about it, okay? So, Malamia, Yellow, that point of Yam. Pomohali, Patiloma, the Payali, the Chelopia, Subibapia. Briloma Paya, Gona Domina Dambune, Domina Dambuba Camuli, no so that Hosago, do the way. I Domina Dandia, Ubakali, only have it here. Go not to do it. Otemapia, what up here. Do the way. What over that Chimito, Britain number was really down. I don't hold Ubaka will build that Domina will build that Ibequade. That Ubaka will build that Ubaka Chan like Ubaka Chan Duka Doka Domina Dago to Ubadana that make you so and baby. Temapia. Happy. Don't so we know here. Yata Yata, Ubekindri, Yan Opiazeti, Tata Data, Atendri, Yan Opiazeta, Todawa, Tan Ubapizanta, Nan, De Todawa, Tan Ubapizata, Nan, De Tan Data, Ubekindri, Yan Opiazeti, Nosa de Tan Data, Tatendri, Yan Opiazeta. Itari tan Ubekaya, Ubabisanta, Nambawete, Ubeka, Tambuda, Sigdata, Ubadekani, De Tan Data, Ubekindri Yensa, Obizeti, Tadindri Yensa, Obizeta, Yata Wapana Yata, Tadindri, and Obizeta, Tata Data, Ubekindri, and Obizeti, Tabi, Sigdata, Finger Candy. Ubeka Wibuda, Sigdata, Ubadekani, Tan Data, Tadindri, and Obizeta, not that data, Ubekindri, and Obizeti, Ubekaya, Ubabizenta, Nambawete, Ubeka, Tambuda, Sigdata, Ubadekani, Tan Data, Tadindri, Yensa, Obizeta, Ubekindri, Yensa, Obizeti. Lama Bosa, Night, the day Tamboyi, Ayaga, Ruba was up in some Petit and Zeta, who said that they think that do, Obadekana, the main use so at Nagami Platam Bokudu, Todawatanga, Bonya, Ubeka Petit and Zeta, Ubeka Petit and Zeta, Setakudo, Obadekana, the main use so at producing Bogoli, Yao, Outlet Boku, Tonya do. Amasa de bon we have bone, Dodawatanga, bon, Arubali, bon,
Paweti eka upeka tahago sing nga kudo I upade kana tamingi uso ato pudu sembokole ya uriya boko shiraudo satuwakara li bo pinsawakara 26 ပုံနဲ့ယာဤတန်တရားကနောက်သာယာဤပတိလောမပု္ပ္ပာ၌တန်ဋိဌံပုဤအရာကဘုဒ္ဓဝါဒပေပတိတန်ဒီနောက်ပထမဘွေမစာ၍သုတိတိုင်အောင်ကျွင်းသောစတုဝကာရပြင်စဝကာရဖြင့်ပတိတန်ဒီမစာ၍သုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးရာဘင်္ဂနာသမင်ဂီရွက်ထားလိုက်ဒီမှာဗျဘင်္ဂခဏသမင်ကြီးဒုက္ခဒုက္ခသောမနတာဒေါမနတာတဟာကုတ်စိတ်တို့ဤဥပ္ပါဒခဏသမင်ကြီးဟုဆိုအပ်သောဥဒုဇဉ်ပုဂ္ဂိုလ်လေးရာအရိယာပုဂ္ဂိုလ်ရှိရောက်တို့အားစတုဝကာရလေးဘုံပြစ္စဝကာရ26ဘုံရာဤအနုလောမတန်တရားလည်းရာဤအဘိကခေါပ္ပံကုသဘာဒီမှာပြယတယထာဥပခိန္ဒြိယံဩပစ္စေတိတတတထာတတ္တိန္ဒြိယံဩပစ္စိတာတိသုဒ္ဓဝါတံဥပပစ္စန္တာနန္တေတံတထာဥပခိန္ဒြိယံဩပစ္စေတိနောသတိတံတထာတတ္တိန္ဒြိယံဩပစ္စိတာဣတရေတံဥပက္ခာယဥပပစ္စန္တာနံပဝေတေဥပေက္ခသံယုတ်တာစိတ်တတာဥပါရခေနိတေတံတထာဥပခိန္ဒြိယင်္စာဩပစ္စေတိတတ္တိန္ဒြိယင်္စာဩပစ္စိတာယတဝပနာယထာတတ္တိန္ဒြိယံဩပစ္စိတာတတတထာဥပခိန္ဒြိယံဩပစ္စတိတိတဗ္ဗေတံစိတ်တတာဘင်္ဂခေနိဥပေက္ခဝိပယုတ်တာစိတ်တတာဥပါဒခေနိတေတံတထာတတ္တိန္ဒြိယံဩပစ္စိတာနောသတေတံတထာဥပခိန္ဒြိယံဩပစ္စတိဥပေက္ခာယဥပပစ္စန္တာနံပဝေတေဥပေက္ခတံမြုတ်တာစိတ်တတာဥပါရခေနေတေတံတထာတတ္တိန္ဒြိယင်္စာဥပစ္စိတာဥပခိန္ဒြိယင်္စာဥပစ္စတိအနုလောမပု္ပ္ပာ၌အနုလောမပု္ပ္ပာ၌တန်ဋိဌံပုဤအရာကရူပဝဇ္ဇရပြင်စမဇံပတိတန်လေးစိတ်တခုစေတသိက်ဒိဏတို့ဤဥပ္ပါဒခဏသမင်ဤဟုဆိုရသောအနာဂါမိဖလက်တံပုဂ္ဂိုလ်တို့အားသုဒ္ဓဝါဒ၅ဘုံရာဤဥပေက္ခပတိတန်လေးစိတ်7ခုတို့ဤဥပ္ပါဒခဏသမင်ဤဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးရာအောက်ဖလက်တံပုဂ္ဂိုလ်၃ယောက်တို့အားကာမ7ဘုံရဲ့ဘုံသုဒ္ဓဝါဒ၅ဘုံအရူပလေးဘုံပဝေတိဧခာဥပေက္ခတဟာကုစိတ်55ခုတို့ဤဥပ္ပါဒခဏသမင်ကြီးဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးရာအရိယာပုဂ္ဂိုလ်ရှိရောက်တို့အားစတုဝကာရလေးဘုံပြင်စဝကာရ26ဘုံနဲ့ရာဤတန်တရားကနောက်သာရာဤပတိလောမပု္ပ္ပာ၌တန်ဋိဌံပုဤအရာကသုဒ္ဓဝါဒဖြင့်ပတိတန်တေနောက်ပထမဘွေမစာ၍သုတိတိုင်အောင်ကျွင်းသောစတုဝကာရပြင်စဝကာရဖြင့်ပတိတန်ဒီမစာ၍သုတိတိုင်အောင်ဖြစ်တိုက်သောစိတ်တို့ဤဘင်္ဂခဏသမေတိဒုက္ခဒုက္ခသောမနတာဒေါမနတာတဟာကုတ်စိတ်တို့ဤဥပ္ပါဒခဏသမေဟုဆိုအပ်သောပုထုဇဉ်ပုဂ္ဂိုလ်လေးရာအရိယာပုဂ္ဂိုလ်ရှိရောက်တို့အားစတုဝကာရလေးဘုံပြင်စဝကာရ26ဘုံရာဤအနုလောမတန်တရားလေးရာဤတန်တရားကနောက်သာရာဤဟုတ်ပြီဘုရားတို့ကိုပြည့်နေကြတော့သုဒ္ဓဝါဒနာဥပပတိစိတ္တတာသင်္ကေတနေအတိညာတဏ္ဍာနာလို့အလိုလေးထုံးမှာပေါ့အလိုလေးထုံးမှာပေါ့အဲ့တော့ဘုရားတို့အဲ့ဒါလေးဒီနေ့အကျန်လေးပဲသုခုရောယူပပြည့်စုံတာသုတိတစ်ခုပေါ့အစောအောင်ပေါ့စိတ္တတန်ပြခြင်းကပစ္စနိတန်တရားချင်းကသုဒ္ဓဝါဒနံဥပပတ္တိစိတ်တတာဘင်္ဂခေနေအတိညတတာနံတေတံတထာဥပခိန္ဒြိယင်္စာနာဥပစ္စေတိတတ္တိန္ဒြိယင်္စာနာဥပစ္စိတာပစ္စနိတန်တရားချင်းအရာကရူပဝဇ္ဇရပြင်စမဇံသုတိစိတ်တခုသုတိစိတ်တခုတို့စိတ်ဒနာတို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောဘုံမောမလို့ပဋိတန်ဒီစိတ်နော်ဗျရူပဝဇ္ဇရပြင်စမဇံပဋိတန်ခုစေတသိက်ဒိဏတို့ဤဘင်္ဂခဏသမင်ကြီးဟုဆိုအပ်သောအနာဂါမိဖလက်တံပုဂ္ဂိုလ်တို့အားသုဒ္ဓဝါဒ၅ဘုံအတိညတဥပပစ္စန္တာသဝန္တဖြစ်သောတုကတိအာဟိပုထုဇဉ်ပုဂ္ဂိုလ်တို့အားအတိညတဘုံယ
ပြီးဘုန်းကြီးတို့ဒါကတော့ဥပက္ခမှုပေါ့နော်ဥပက္ခမှုကျန်တဲ့တတ္တိရေမှုပဏိရေမှုတို့လည်းပဲလုံးဝတထတဲ့ဥပပြီလို့မှားလိုက်ပေါ့အဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကတော့ဟောထားရှိတယ်တန်ခါနာတင်ထေရှင်တို့ကလည်းပဲဟိုတတ္တိတွေမူဒီတတ္တိတွေကိုမူထားပြီးတော့ဟောခဲ့တာရှိတယ်ပြင်းရင်တွေကိုမူထားပြီးတော့ဟောခဲ့တာရှိတယ်အဲ့တော့သဘောတရားအပြင်အကုန်လုံးတူရပေါ့လေအခုဘုံဘုံနည်းနည်းပြောပြအောင်မင်းပေါ့ဆိုတော့ဘုန်းကြီးတို့ဒီတရားကိုပဲကြည်ထားဟိုယတယထတတ္တိတရိယဥပ္ပစ္စတိကလည်းပဲခုနကဟိုဥပက္ခရတယ်လို့ပဲဒီမဲ့ဘုန်းကြီးတို့ဝိုင်းထားတာပဋိသန္တိကစပြီးတော့ခုနကပြောခဲ့တယ်လို့ပေါ့လေအတ္တယတဥမာတပါးကျန်တဲ့ဥတွေအကုန်လုံးရလို့မှတ်လိုက်ပေါ့တတ္တတတပြင်းတရိယဥပ္ပဇိဋ္ဌလားဆိုတော့သုဒ္ဓဝါဒဥနမခေကသုဒ္ဓဝါဒဥကိုသုဒ္ဓဝါဒဥပပိစ္ဆာနာနဲ့လို့ထုံးနှစ်ဖက်ကတော့ထုံးတယ်နိုင်မယ်တတ္တကပိစ္ဆုပံဖြစ်လေတော့ဣတိတေတံတာယုကနာဥပပိစ္ဆာနာဘိုးဒီတတ္တတံပြုတ္တစိတ္တတဥပဒေနေထုံးမယ်အဲ့ဒါပြန်ပြောမယ်ဆိုလို့ရှိရင်နုရောမတစ်ဖက်ကခုနနံပါတ်1ကသုဒ္ဓဝါဒယူပပိစ္ဆေပဒံပဋိသန္တိအခုဥပဒေခဏကိုကောက်ပေါ့နှစ်ဖက်ကတော့ခွန်ကြီးတို့အဲ့ဒီသာမဏေ92ကတတ္တိတွေရဲ့ပဋိသန္တိပေါ့16ခုရှိတယ်ပေါ့တာယုကနာဣတိရေတံတာယုကနာဥပပိစ္ဆာနာရဲ့ရာကတဟိပဋိသန္တိ16ခုတို့ဤဥပဒေခဏသမင်းယူဆိုတော့ဒွေတိပုရုဇဉ်အောက်ရပုဂ္ဂိုလ်3ယောက်တို့ကသုဒ္ဓကရလေးကိုပဲကျင်တော့ဒီသုဒ္ဓကရ22ပုံကိုကောင်းအဲ့ဒါပုဒ်ဒီတတ္တတံပြုတ္တစိတ္တတဥပဒေကနိယတော့ပုဒ်ဒီခါမှာဘုန်းကြီးတို့သောမနစိတ်တစ်ခုอยู่60ပေါ့သောမနစိတ်တစ်ခုอยู่60တို့ဥပဒေနဲ့သမင်းယူဆိုတော့ပုရုဇဉ်ပုဂ္ဂိုလ်ရောရိယပုဂ္ဂိုလ်6တော့သုဒ္ဓကရလေးကိုပြေသောကရ26ပုံရမယ်ပေါ့အဲ့တော့ပဋိလောမကတော့တပိဋ္ဌစိတ္တပဋိလောမတော့တပိဋ္ဌစိတ္တဘယ်ခဏနေတော့အတူတူပဲအဲ့ဒါအတူတူပဲအဲ့တော့တတ္တဝိပယုတ္တစိတ္တဥပဒေခဏကဘာကောက်အောင်မှလဲဆိုလို့ရှိရင်အဲ့ဒါတတ္တဝိပယုတ္တစိတ္တဥပဒေခဏကအာသောမနတိ30တို့ဤဥပဒေနာသမီးကူဆိုတော့လို့ကောက်အောင်ပေါ့အဲ့လိုလေးမှတ်သားရမယ်ပေါ့အာသောမနတိအဲ့အာသောမနတိ30တတ္တဝိပယုတ္တဆိုတရားနဲ့မရှိဘူးလေအဲ့လိုကောက်အောင်ပေါ့အဲ့လိုလေးရှာတတ္တဝိနော်တတ္တဝိပယုတ္တစိတ္တဥပဒေနဲ့မြင်သေးတယ်ဒါဟောမြင်တွေကဥပ္ပစိဋ္ဌဆိုရတယ်ဟုတ်တယ်အဲ့လိုကောက်မယ်မှတ်လိုက်ပေါ့အဲ့တော့ပြစ္ဆနိကတော့လည်းပဲဘုန်းကြီးတို့ခုနပြောသလိုပဲဟိုအတင်ကြီးတဲ့သုဒ္ဓဝါဒရဲ့ဘာလေးပဲရတာပေါ့လေသုဒ္ဓဝါဒရဲ့ဘင်းပေါ့ဆက်ကြတယ်ခုနပြည့်နေဖရတဲ့ဒုံးဝတူပေါ့လေအဲ့ပြောမှဆိုလို့ရှိရင်ဟောဒါကတော့တတ္တိတွေမူပြင်းတွေမူတွေပေါ့အဲ့ဒါမနေတွေမူတွေကလည်းအတူတူပဲအဲ့တော့နောက်တစ်ခုပြောအောင်ပေါ့နောက်တစ်ခုပြောအောင်ဆိုလို့ရှိရင်ခွင်းတို့ဟိုနောက်ဆုံးပိတ်တစ်ခုပြောမယ်ပေါ့ပြင်းတွေမူမနေတွေမူတွေကိုပြောမယ်ပေါ့ယတတရိယထပြင်းတွေရဥပ္ပစ္စတိဆိုလို့ရှိရင်ဒီအတဉ္ဇတကဥမာတပါးဒီဇာတ်မှာရှိတဲ့မြောက်ဥတွေဥပပိသန္တတွေအကုန်ရတယ်လို့မှတ်ရမနေတရိယဥပ္ပစိဋ္ဌာလားဆိုတော့ဒီသုဒ္ဓဝါဒဥပဲမလိုက်နိုင်တဲ့အတွက်ကြောင့်သုဒ္ဓဝါဒဥပပိစ္ဆာဒါနံတို့ခုနတည်းမဲ့ယူပပြစ္ဆမဇံပြည့်တဲ့တစ်ခုရဲ့ဥပါဒခဏကိုကောင်းမှာပေါ့အဲ့တော့ဘုန်းကြီးတို့ကလက်ဖက်ရတော့ဣတိရိတညာနာသံယုတနာဥပပိစ္ဆာဒါနထုံးမယ်အဲ့ဒါကဒီပဋိသန္ဓေစေတိရတ္တကိုကောင်းမယ်ဘုဒ္ဓေညာနာသံယုတစိတ္တတဥပါဒခဏီကဘုန်းကြီးတို့ကဒီစိ49ခုတို့ရဲ့ဥပါဒခဏကိုကောင်းမယ်ပေါ့အဲ့လိုရှိတယ်ပေါ့အဲ့တော့လည်းပဲခွေးတို့ခုနနည်းနည်းတစ်ခုတော့ကျန်သွားတယ်ခွေးတို့ခုနကတော့ပြောခဲ့တာလေတစ်ခုကျန်ခဲ့တယ်အခုနောက်ပြီးတော့ဖြစ်ဆိုပြောပြပฏิတော်မကိုကြည့်မယ်ပေါ့ယတ္တဝပန္နယထမနေတရိယဥပ္ပစိဋ္ဌဆိုလို့ရှိရင်ဒီထဲမှာကနံပါတ်1မှာတစ်ပိုက်ထားတာလေအပြည့်ရတာလေသတ္တနာမြင်တရိယဥပ္ပစိဋ္ဌဆိုရင်သဗ္ဗညစိတ္တလင်္ကခဏီညာနာဝိပယုတ္တစိတ္တဥပါဒခဏီပေါ့ညာနာဝိပယုတ္တစိတ္တဥပါဒခဏီဆိုကြတော့ဘုန်းကြီးတို့ကဉာဏဝိပယုဖြစ်တဲ့တရားတွေပေါ့ဉာဏဝိပယုဖြစ်တဲ့တရားတွေဆိုကြတော့ဘုန်းကြီးတို့သဗ္ဗညစိတ္တခဏီကတော့ခုနပြောသလိုပဲသုဒ္ဓဝါဒဖြစ်ရင်ပဋိသန္ဓေတော့ပထမဝိမာဆိုသုတိတံအောင်သင်္တော်သုဒ္ဓခါရပြေဒုက္ခရဖြစ်အောင်ဆိုလို့ရှိရင်လည်းပဋိသန္ဓေမှာသုတိတံအောင်ပေါ့မယ်ပေါ့အဲ့တော့ဉာဏဝိပယုဖြစ်တဲ့ဥပါဒခဏီကတော့ဘုန်းကြီးတို့အာသောမနတိဉာဏဝိစိတ်ပေါင်း40မိနစ်ပေါ့အဲ့ဒါတွေပြောလို့ရတယ်ပေါ့အဲ့ခုနကဘင်းတွေကတော့ဘုန်းကြီးတို့
ခုနကအဲ့ဒီပြည့်စိတ်တွေရဲ့ပင်တွေကတော့ဘုန်းကြီးတို့ကိုသဗ္ဗိတစိတ္တတပင်ကြီးကနေလည်းပါသွားပြီပေါ့အဲ့တော့ညာနာဝိပိဒစိတ္တတဥပဒေကဏီကဘာကောင်းအောင်မှဆိုလို့ရှိရင်အာသောပနတိ30နဲ့ညာနာဝိပိကာမောဒရစိတ်12ခုတို့ဤခန္ဓာကိုကောင်းမယ်ပေါ့အဲ့လိုဒီနားလေးရမယ်ပေါ့ခိုင်းတာဆိုလို့ရှိရင်တော့ဘုန်းကြီးတို့ကပါဠိတော်ကြီးမှာရှိတဲ့တရားတွေကိုဘုန်းကြီးတို့အလွန်တရာမှအပြည့်စုံဆုံးဘုန်းကြီးတို့သင်ကြားပူဇော်ခဲ့ပြီအဲ့တော့ပန္တိပုဂ္ဂလောကတည်းကတော့ဘုန်းကြီးတို့ရကောက်ချာတို့ကြီးကောက်တဲ့ပုံစံနဲ့နာသွားတော့အလွန်တရာမှအပြည့်စုံဆုံးအနေနဲ့ဘုန်းကြီးတို့ကောက်လိုက်ပြီပေါ့အဲ့လိုဆိုကြတော့ဘုန်းကြီးတို့ဘုန်းကြီးတို့တပည့်ကြီးအကြည့်တရားမြင်ရဟမ်ဘုန်းကြီးတို့ပဲမြင်ရမြင်ရပါပြီဗျာတင်မဒီကျန်တဲ့ကျန်ကျတော့ပို့ချမယ်ပေါ့အဲဒီကတော့ဘုန်းကြီးဇာတ်အပန္နတိဇာတ်ကဘုန်းကြီးတို့ဒီမဲ့ကဟိုပန္နတိဇာတ်ကအဲ့စောက်ထဲမှာအချင်းချုပ်ကြီးထားလို့မလို့ဘုန်းကြီးအကျယ်မပါတဲ့အတွက်ကြောင့်ဘုန်းကြီးတို့အဲ့ဒါကိုနောက်ပြန်ကြလို့ရှင်တော့ဒီပန္နတိကိုဘုန်းကြီးတို့အပြည့်စုံဆုံးတင်မယ်ပေါ့အဲ့ဒီမဲ့သမဏ60ခွန်ရဲ့ဟိုမှာဆိုလို့ရှိရင်တော့အဲ့မဲ့သက္ကုံတရိယာအဲ့ဘက်ပြန်သက္ကုံတရိယာသောတင်တရိယာဂာနေတရိယာဇေဝရိကာယတရိယာပေါ့အဲ့အိန္ဒိရိ22ဘက်ကိုလည်းအစံတိုင်းမတ္တထားပေါ့မတ္တထားမယ်ဆိုတော့အဲ့မဏီလေးလည်းဖော်ပြထားတာရှိတယ်အဲ့မဲ့9553ဆိုပြီးတော့ပေါ့အဲ့ကောက်စားလေးပေါ့9553ဆိုတာကတော့သက္ကုံတရိသောသက္ကုံတရိယာသောတင်တရိယာဂာနေတရိယာဇေဝတရိယာကာယတရိယာမဏိတရိယာဣတိတရိယာပုရိတေတရိယာပေါ့ဇီဝတေတရိယာဒါကဥစ္စုတူပေါ့ဘုန်းကြီးတို့နောက်ကြတော့မှဒုက္ခဒုက္ခဒေါမနတဒေါဒုက္ခဒုက္ခဒေါမနတဒေါမနတဥပခါကအဲ့ဒီဥစ္စုတူပေါ့တတ်တိုင်တွေဥစ္စုကအိန္ဒိတွေ5ပါးတို့ကဥစ္စုတူပေါ့တတ်တိုင်တွေဝိရိယတွေတတ်တိုင်တွေတမ္မာပြင်းတွေဥစ္စုတူပေါ့နောက်လောကုတ္တရာအိန္ဒိတွေဖြစ်တဲ့အနေညာတိယတံပိတိတိရိယညင်တိရိယညင်ယတဝိန္ဒိရိယဆိုတော့အဲ့မဲ့9553အဲ့ဒီမှတ်သားထားပေါ့9553ပေါ့အဲ့ဒီမှတ်သားထားတယ်မှတ်လို့မလို့ကောင်းအောင်ပေါ့ဒီနေ့ပြီးတော့ပါဘူးနော်ဟမ်ဒီပြီးတော့စောက်ထဲမှာပါဘူးနော်ဘုံဘုံစောက်ထဲမှာစောက်ထဲကဘုန်းကြီးကအကျဉ်းချုပ်ရေးထားလို့အဲကြောင့်ဒီဇာလေးကကူညတော့ဘုန်းကြီးတို့တပည့်တွေသင်ရအောင်ဆိုပြီးတော့ည10နာရီကျော်မှဘုန်းကြီးကဒါလေးကိုလိုက်စီစဉ်ထားတာတင်ပါအဲတပည့်တွေသင်တော့နီးစနစ်တစ်မျိုးနဲ့ဒါကနီးစနစ်နဲ့တစ်မျိုးဆန်တယ်ပေါ့အဲ့ဒီဖော်မြူလာနဲ့ဟိုမတူတတ်ဘူးလို့ပြောအောင်ပေါ့အဲဘုန်းကြီးတို့တပည့်တွေဒီနေ့စာသင်ခြင်းကိစ္စကိုတော့အင်းမြလောက်နဲ့ဒီကုန်းကပအဆုံးသတ်ရအောင်တကယ်လို့များမရှင်းမလင်းတာရှိရင်မေးအောင်